အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့စာရေးဆရာကြည်နိုင်ရှိသားထားတဲ့မြမသမိုင်းပုံမြေပုံရိပ်များဆိုတဲ့သမိုင်းကျောင်းရလေးရဲ့ဇာတ်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်နောင်တော်ကြီးကဒီပင်ရင်မင်းပရိသတ်များရှင်ကုန်းမမေဆာဟာလောင်ပြားကနေဒီပေါ်မင်းအထိဆက်တက်ဆက်ရှိတယ်မြမနိုင်ငံပရိသတ်ရဲ့ခေတ်နောက်ကလာ1952ခုအလောင်းမင်းနန်းတဲ့ချိန်ကစပြီးဒီဘောမေပါတော်မူတဲ့1885ခုနှစ်အထိ73နှစ်ကြာမြင့်ခဲ့တယ်။ကုံမောင်မင်းဆက်အားလုံးဟာလောင်မင်းတရားကနေတိုက်ရိုက်ဆင်းသက်လာသူတွေဖြစ်ကြတယ်။ဒီပင်းရင်မင်းဟာအလောင်းဘုရားနန်းဆက်စင်ကလေးကအိရှိအရာရှာခဲ့တယ်။အလောင်းမင်းတရားနဲ့မိဖုရားခင်ယုံးဆန်တို့ကနေ1934ခုနှစ်မှာမွေးဖွားခဲ့တယ်။မွေးကြီးညီကိုမောင်နှမ၈ယောက်မှအကြီးဆုံးဖြစ်ပြီးငယ်မီကမောင်လောက်လို့ခေါ်တယ်။လာမီတရားမင်းဖြစ်ချိန်မှာဒီပင်ရင်မင်းကသရုပ်ဓမ္မရာစာပွဲကိုရရှိခဲ့တယ်။အသက်18နှစ်အရွယ်ကပဲဖခင်နဲ့အတူတိုက်ပွဲပေါင်းစုံကိုဆင်နွှဲခဲ့တယ်။1954ခုနှစ်မှာသရုပ်ဓမ္မရာစာပွဲနဲ့နန်းလျာအဖြစ်ခန့်ခဲ့တယ်။လာမီတရားနှစ်ရွာစံနဲ့နှစ်1960ခုနှစ်မှာပဲထိနန်းဆက်ခံခဲ့တယ်။ကုံမမေဇာအလုံးဟာလာမီတရားကနေတိုက်ရိုက်ဆင်းသက်လာသူတွေဖြစ်ကြတယ်။ဒီပင်းရင်မင်းဟာအလောင်းဘုရားနန်းဆန်စင်ကလေးကအိရှိအရာရှာခဲ့တယ်။အလောင်းမင်းတရားနဲ့မိဖုရားခင်ယုံးဆန်တို့ကနေ1934ခုနှစ်မှာမွေးဖွားခဲ့တယ်။မွေးချင်းညီကိုမောင်နှမ၈ယောက်မှာအကြီးဆုံးဖြစ်ပြီးတော့ငယ်မီကမောင်လောက်လို့ခေါ်တယ်။အလောင်းမင်းတရားမိဖြစ်ချိန်မှာဒီပင်းရင်မင်းကသရုပ်ဓမ္မရာစာပွဲကိုရရှိခဲ့တယ်။အသက်18နှစ်အရွယ်ကပဲဖခင်နဲ့အတူတိုက်ပွဲပေါင်းစုံကိုဆင်နွှဲခဲ့တယ်။1954ခုနှစ်မှာသရုပ်ဓမ္မရာစာပွဲနဲ့နန်းလျာအဖြစ်ခံခဲ့တယ်။လာမီတရားနှရွာဆန်နဲ့နှင်း1960ခုနှစ်မှာပဲထိနှက်ဆက်ခံခဲ့တယ်။ဒီပင်းရင်မင်းကိုရဲရင်တီချီသူအမှုရဲရှာတန်းတို့အပေါ်အရေးသွေးလိုက်ချင်းမြင့်မြောက်စားတတ်သူလူရန်ပေးကန်ရရောသူလို့မှတ်တမ်းပြုခဲ့ကြတယ်။ဒီပင်းရင်မင်းဟာ1963ခုနှစ်မှာညီဖြစ်သူမြေတူးမင်းသားကိုသီရိဓမ္မရာစာပွဲနဲ့အိမ်ရှိဥပယာစာအဖြစ်နန်းလျာခံခဲ့တယ်။ဒီပင်းရင်မင်းနန်းတက်စင်မှာမင်းကောင်တော်ရဲ့တာပုံကံမှုဖြစ်ပွားခဲ့တယ်။မင်းကောင်တော်ရဲ့တာအလောင်းမေတရားရဲ့မြင်းရည်တက်သူရဲ့ကောင်68ယောက်တည်းကတူဖြစ်တယ်။မိုးဆိုးချုံဖို့ဘိုးတွန်လို့ထင်ရှားတယ်။လောင်းမေတရားရဲ့1956ခုတန်လျင်တိုက်ပွဲနဲ့1959ခုရိုဒီယာစစ်ပွဲတို့ကိုဘိုးတွန်ကဦးစီးတိုက်ခဲ့ခဲ့တယ်။မင်းကောင်တော်ရဲ့တာဘိုးတွန်ဒီပင်းရင်မင်းလက်ထက်ပုံကံရတဲ့အကြောင်းက1953ခုအလောင်းမင်းဟာပုံနဲ့အိမ်ကွေရှမ်းတဲ့ပုံကိုတွားရောက်တိုက်ခိုက်ခြင်းကအစာပြုတ်ခဲ့တယ်လို့ဆိုရမယ်။ဘေးရတက်မတော်မှာအိရှိဒီပင်းရင်မင်းသားရဲ့တက်နေအတူဘိုတုံရဲ့တက်လည်းလိုက်ပါခဲ့ရတယ်။ရှမ်းတောင်နဲ့တနေရာမှာမြမတက်ခြုံကိုတိုက်ခိုက်ခင်ရတယ်။စစ်တီအများကြာဆုံးခဲ့ရတယ်။အဲ့ဒီချိန်မှာဒီပင်းရင်မင်းသားကဘိုတုံရဲ့တက်ကိုရှေ့ကကာစီတိုက်ဖို့အမိန့်ပေးခဲ့တယ်။ဘိုတုံကမတိုက်ဘဲတခြားတနေရာကိုရှောင်သွားခဲ့တယ်။နေပြီးတော့ပြန်ရောက်တဲ့အခါအိရှိမင်းတိုင်နန်းချက်ရဘိုးတွန်ကတန်ကြီးကြီးခတ်ခင်ရတယ်။အဲ့ဒီအချိန်ကပဲဘိုးတွန်ဟာဒီပင်းရင်မင်းသားအပေါ်အညှို့ထားခဲ့တယ်။1959ခုနှစ်ယူရီးယားကတက်ပြန်ဆုတ်လာစဉ်မင်းကောင်တော်ရဲ့တာဘိုးတွန်တက်ဟာတာဝန်အရာနောက်ချန်ပြီးခန့်စစ်နဲ့ဆုတ်ခဲ့ရတယ်။ဒါကိုမြေတူးမင်းသားကပုံငန်မှုအကြံနဲ့တမိန်နောက်ချန်နေခဲ့တယ်လို့ယူဆကရိတ်ခါဖြတ်တောက်ခဲ့တယ်။နောက်တော့ဒီပင်းရင်မင်းကိုလည်းတိုက်ကြခဲ့တယ်။ဒါကြောင့်မင်းကောင်တော်ရဲ့တာဟာနေပြီးတော့မပြတ်မဲတောင်ငူကိုဆက်လက်ချစ်တက်ခဲ့တယ်။တောင်ငူမှာရှိတဲ့ဘာရီတော်သရိုးတင်ခဲ့သူနဲ့ဗလမင်းထင်တို့ကမင်းကောင်နော်ရတာကိုပန်းမှုကြိုးပမ်းခဲ့ပေမယ့်မအောင်မြင်ကြဘူး။1960ခုနှစ်မှာတော့မင်းကောင်နော်ရတာနဲ့တက်များကအင်းဝကိုသိမ်းပိုင်လိုက်တယ်။အင်းဝမြို့ကိုရာဇာဓမ္မထွက်ပြေးလွတ်မြောက်သွားတယ်။ပြင်သစ်စစ်ဖို့လီပင်ကကြာဆုံးခဲ့တယ်။ဒီပင်းရင်မင်းရဲ့တက်တွေဟာအင်းဝကိုချစ်တက်ဝိုင်းရင်နေရဲတန်းကြတဲ့အထိမြို့ကိုမသိမ်းပိုင်နိုင်မရှိတဲ့မင်းကောင်တော်ရဲ့တာတက်တွေလည်းရိတ်ကတစားပြက်လည်လာပြီ။ဒါကြောင့်တညမှာမြို့ကိုပေါက်ထွက်ခဲ့တယ်။ပန်းလောင်မြစ်တစ်ပတ်ကန်အရောက်မှာမခေယဘူသီရိရှူတောင်ရဲ့တက်ကလိုင်းလံတက်ခိုက်တယ်။ကြောက်စင်နဲ့ဝင်လဲတောင်ဒီမှာမင်းကောင်တော်ရဲ့တာတနက်ထိမှန်ပြီးတော့ကြဆုံနေ။1961ခုနှစ်ဒီပင်းရင်မင်းနတ်တက်ဆာမှာဗာဒီတော်တောင်ငူဆာသရိုးတင်ငယ်သူလူသူစုယုံပြီးတော့ပုံကန်နေ။ဒီပင်းရင်မင်းကိုယ်တိုင်ကြီးကြက်ပြီးကြီးချောင်းရီချောင်းနဲ့တောင်ငူကိုချီတက်တယ်။စစ်သူကြီးဒလပန်နဲ့ဗညာချန်းတို့ကလည်းတောင်ငူစားကိုစစ်ကူပေးဖို့စစ်တောင်းမျိုးကနေချီလာတယ်။ဒီပင်းရင်မင်းရဲ့ဘင်းရင်တက်မတော်ကတော်လန်ပုံငန်းသူအားလုံးကိုနှိမ်နင်းနိုင်ခဲ့တယ်။
1962ခုမှာတောင်ငူကိုသိမ်းပြီးသရိုးသင်ငယ်သူကိုလည်းဖမ်းဆီးလိုက်နိုင်နေ။ဒီပင်းရင်မေဟာဘာရီတော်သရိုးသင်ငယ်သူကိုခွင့်လွှတ်ပြီးဝိပြုစင်ကြံဝတ်ကသတင်းတင်လာစောက်တီစီတယ်။ဒီပင်းရင်မေဟာတောင်ငူအရေးပြီးပြီတာနဲ့ဇင်းမဲ့ကိုသွားရောက်တိုက်ခိုက်ဖို့အစီအစဉ်နေ။မိုးစစ်သူကြီးတလပန်ဟာနေ့တန်ကြာပြောင်းနေပြီးဇင်းမဲ့ဘရင်တန်မှာအမှုတန်းနေကြောင်းသိရတယ်။ဒီပင်းရင်မေဟာတပ်ပေါင်း5တပ်နဲ့ရေချောင်းကြည့်ပြီးဒလာပန်းရှိရာမုဒ္ဒမမြို့အရှိဘက်ကော့ကွန်းဒေသကိုသိမ်းပိုက်ပြီးတော့ဒလာပန်းနဲ့မိသားစုကိုဖမ်းဆီးခေါ်ဆောင်နိုင်ခဲ့တယ်။စစ်သူကြီးဒလာပန်းကိုဒီပင်းရင်မီးကခွတ်လွတ်ကသူ့ထံအမှုတော်ထမ်းစီတယ်။ဒီပင်းရင်မီးရဲ့ကြီးကျောင်းတက်တွေကတော့ဇင်းမဲ့ကိုဆက်လက်ချီတက်ခဲ့တယ်။ဇင်းမဲ့ကိုသိမ်းပိုက်အောင်နိုင်ပြီးမကြမီမှလာပိုင်း1963ခုနှစ်ဒီပင်းရင်မီးနေဆောင်ရောက်တယ်။နန်းဆန်3နှစ်သာရှိပြီးအသက်29နှစ်အရွယ်မှာကွယ်လွန်ခြင်းဖြစ်တယ်။စင်ပြူရှင်ကမြေတူးမင်းပြိသက်များရှိမြေတူးမင်းဟာအလာမေတရားနဲ့မိဖုရားခင်ယူဆန်နူရဲ့ဒုတိယမြောက်သားတော်ဖြစ်တယ်။1936ခုအောက်ခုလ19ရက်မှာမွေးဖွားခဲ့တယ်။ငယ်မီကမောင်ရွှားလို့ခေါ်တယ်။မြေတူးမင်းသားဟာငယ်စဉ်ကပဲဟခင်အလာမေတရားနဲ့လိုက်ပါကတိုက်ပွဲများစွာနှွဲခဲ့သူဖြစ်တယ်။အသက်29နှစ်အရွယ်မှာတိရိသူရမရာဇာအမည်နဲ့အင်ရှိဥပယစာအဖြစ်ခန့်အပ်ခြင်းခံခဲ့ရတယ်။ဒီနန်းစိုးဆက်စဉ်မကွေးကစင်မြူဆက်လာတဲ့အတွက်ကြောင့်စင်မြူရှင်လို့အမည်တွင်နေရေတူးမင်းအားဖခင်ရဲ့မူကြောင့်ညီနောင်အစဉ်လိုက်နန်းဆက်ခံမှုဖြစ်ပေမဲ့သူ့လက်ထက်မှာညီတော်ကိုနန်းလျာမထားပေမိမိရဲ့အကောင်ကြီးကမွေးတဲ့တားတော်စင်ကူးမင်းသားကိုနန်းလျာအပြင်အင်ရှိရပေးတဲ့စင်မြူရှင်ကပထမတော့ရွှေဘုံမှာပဲနန်းဆက်နေနောက်တော့အင်းဝပြောင်းပြီးမြို့နန်းအသိတီကဆန်တော်မူတယ်အမှုရန်ကျွန်တော်တို့ကိုအစုငန်းဖွဲ့တော်မူတယ်နိုင်ငံတော်အတွင်းမျိုးပြတိုင်းခိုင်တို့အုတ်ချုပ်မှုကိုနေသားတကြားရှိအောင်ခန္ဓာစီရင်နေစင်မြူရှင်နန်းတက်ပြီးမကြခင်မဲနောင်တော်ဒီပင်းရင်မြင့်လက်ထက်ကဇင်းမဲကိုဆင်းလွတ်ခဲ့တဲ့အဘိယဂါမနီနဲ့တက်တွေဟာမင်းရဲ့တီရီကိုမျိုးဆောင်ထားပြီးတော့ပြန်ခဲ့ကြတယ်1964ခုမှာရွှေဘူပြန်ရောက်တဲ့သူတို့နဲ့အတူအင်းဝါမျိုးပြည့်စင်ကထွက်ပြေးတိမ်းလျှောက်ခဲ့တဲ့နန်းတွေအနွယ်တော်တချို့နဲ့ပဲခူးသားစင်ကြားရှင်ဆိုသူလည်းပါလာတယ်ဇင်းမဲကနေအဘိယဂါမနီတက်ပြန်ထွက်သွားတာနဲ့ယူရီးယားမျိုးစားချင်းချင်းပူပေါင်းပြီးမြမပင်ကိုပုံကန်နေလင်းစင်းနဲ့စားလေပုံကန်မှုမှာပါတယ်။ဒါကြောင့်နေမျိုးတရားပတိဘွဲ့ကံမြင်းစုချင်းကိုဥတုတ်ကြီးမြမတက်တွေဟာခရစ်နှစ်1964ခုမှာဇင်းမဲအကြောင်းကြည့်ပြီးတော့ဇင်းမဲ58ခရိုင်နဲ့တကွလင်းစင်းစားကိုပါတိုက်ခိုက်ချေမွန်းနိုင်ခဲ့တယ်။အဲ့ဒီအတွင်းထဝယ်ရွှေတောင်စားရဲ့ပုံကန်မှုပေါ်ပေါက်ခဲ့တယ်။ရွှေတောင်စားကယူရီးယားနှုတ်နဲ့ပေါင်းပြီးစီမြူရှင်မင်းကိုပုံကန်နေဒါကြောင့်1964ခုနှစ်မှာမဟာနွေတောင်ဦးစီးတဲ့မြမတက်မတော်ဟာနေပြည်တော်ကနေတဝဲစစ်ကြောင်းချီခဲ့တယ်။တဝဲရောက်တဲ့အခါရွှေတောင်စားတက်တွေမြင်းမြုပ်ကိုထွက်ခွာသွားပြီဖြစ်တယ်။ဒါကြောင့်မြင်းမြုပ်များရှိတဲ့ယူရီးယားဘီရင်ကန်တန်ရွှေတောင်စားကိုအပ်ဖို့တောင်းဆိုလိုက်တယ်။မြိတ်ဘီရင်ကန်ကငင်းဆက်နေတဲ့အတွက်ကြောင့်1964ဒီဇင်ဘာအတွင်းတိုက်လီ60နဲ့တဝဲကနေမြိတ်ကိုချီတယ်။အဲဒီအချိန်မှာရွှေတောင်စားဟာဖိတ်တစင်းနဲ့ယူရီးယားနဲ့ထွက်ပြေးလွတ်မြောက်သွားတယ်။ယူရီးယားတို့ကရွှေတောင်စားကိုချွန်မိုရီမြို့မှာထိန်းသိမ်းထားတယ်။အနော်ရတာနဲ့တပ်တွေယူရီးယားနိုင်ငံတွင်းဝင်တိုက်ကအောင်းမဲခံခဲ့တယ်။စင်မျိုးရှင်ကယူရီးယားမြို့တော်တိချီတန်းတိုက်ခိုက်ဖို့အမိန့်ထုတ်ခဲ့တယ်။ဒါကြောင့်ဇင်းမဲအကြောင်းကြီးနေမျိုးတရားပတိတပ်တွေကမြောက်ဘက်က၎င်းမာနော်ရတာတပ်တွေကတောင်မဲကျောင်းက၎င်းယူရီးယားမြို့တော်ကိုချီကပ်ခဲ့ကြတယ်။အဲ့ဒီအတွင်းဗိုလ်ချုပ်မာနော်ရတာနာမကျန်းဖြစ်ကွယ်လွန်သွားတဲ့အတွက်ကြောင့်စစ်ကြောင်းနှစ်ကြောင်းလုံးကိုနေမျိုးတရားပဋိက္ခာမေဦးစီးပြီး1966ခုနှစ်မှာအယုဒ္ဓယကိုဝိုင်းထားလိုက်တယ်။တနည်းနဲ့3လကြာ1969ခုမှာအပြီးသက်ချိန်မှတိုက်ခိုက်နိုင်ခဲ့တယ်။1959ခုနှစ်ဥပိုင်းလောက်ကမဏိပူရကတဲ့ပြည်ကိုအလောင်းမီတရားကြီးတိုက်ခိုက်သိမ်းယူခဲ့တယ်။မကြာခင်ကတဲ့တို့မျိုးပြထီးနဲ့အသစ်တည်ပြီးအင်္ဂလိပ်အရှေ့အိန္ဒိယကုမ္ပဏီအာကိုပြုကမြန်မာနိုင်ငံအစုံပြားမျိုးရွာတွေကိုနှောက်ယှက်လာတယ်။ဒါကြောင့်1964ခုမှာကတဲ့ပြည်ကိုစင်မြူရှင်မီးကိုရိုင်းမဏိပူရာကိုကိုရိုင်းချီတက်တိုက်ခိုက်တော်မူတယ်။ကတဲ့စော်ဘာထွက်ပြေးတယ်။ကတဲ့ကိုအောင်တဲ့အခါတမျိုးလုံးယောက်ျားမီးမှတင်းကျုံခေါ်ဆောင်ပြီးနေပြည်တော်ကိုပြန်ခဲ့တယ်။စင်မြူရှင်မီးဟာ1964မှာအင်းဝမြို့ဟောင်းကိုပြန်မုန်းမှန်ပြီး1966မှာမြို့တော်ကိုသိမ်းပိုက်ဆူဆန်းတယ်။စင်မြူရှင်လက်ထက်မန်ချူတီယိုတိုနဲ့စစ်လေးကြိမ်ဖြစ်ပွားခဲ့တယ်။1965မှာတိုင်းတော်ကိုကျိုးကျောက်ဝင်ရောက်လာတဲ့မန်ချူတရုတ်တပ်ကိုမြန်မာတပ်ကရွရွကြုံကြုံတိုက်ထုတ်ခဲ့တယ်။1966မှာတစ်ကြိမ်
1969မှာတစ်ကြိမ်1969မှာတစ်ကြိမ်ပေါင်း၄ကြိမ်လုံးမန်ချူတရုတ်တပ်ရှုံးနေနေနောက်ဆုံးတိုက်ပွဲမှာတရုတ်တို့ကစစ်ပြင်းကြီးမှုကန့်လန့်ခဲ့ကြတယ်ကောင်းတော်မျိုးမှာစစ်ပြင်းကြီးကြောင့်စာချုပ်လက်မှတ်ရေးထိုးခဲ့ကြတယ်1944ခုနှစ်မှာစစ်မျိုးရှင်မင်းတရားရန်ကုန်ကိုစုံပြီးရှေ့တကုံစီရီကိုထီတော်တင်လူတယ်ရန်ကုန်မှာဟန်နာရီမင်းဟောင်းပညာတလကိုမလူမျိုးတို့ပုံကံရကြံ့ရပါတဲ့အတွက်ညီဥပယာစာနဲ့တကွကွက်မြတ်တော်မူတယ်။စီမျိုးရှင်မင်းတရားလက်ထက်လက်ဝဲသုံးနွားကိုမဲစာပို့ခဲ့တယ်။မဲစာတောင်းကျေရတုပိုက်ဆုံးရေးသားဆက်သွင်းနာကြောင့်အမျက်ပြေကပြန့်ခေါ်ခဲ့တယ်။စီမျိုးရှင်မင်းတရားဟာ1956ခုအသက်40ဆင့်မှာကန့်ကုန်တော်မူတယ်။စင်ကုမင်းနဲ့ဖောင်ကားဆောင်မမောင်ပရိသတ်များရှိစီမျိုးရှင်မင်းလက်ထက်သားတော်စင်ကုမင်းကိုနန်းလျာခန့်အပ်ခဲ့တာဟာအလောင်းမင်းတရားရဲ့အစဉ်လာကိုဆန့်ကျင်ခဲ့တာပါပဲ။ငါသားတော်များအစဉ်အတိုင်းမင်းပြူရမယ်လို့အလောင်းမင်းမိခဲ့တယ်။အမေရအစဉ်အတိုင်းဆိုရင်တော့စင်မြူရှင်ကန်ကုန်ရင်ညီတော်အမြင့်မင်းသားမောင်ပိုနန်းတက်ရမှာဖြစ်တယ်။ဒါပေမဲ့စင်မြူရှင်လက်ထက်သားတော်စင်ကူးမင်းသားကိုနန်းလျာထားခဲ့တဲ့အတွက်ကြောင့်စင်မြူရှင်ကန်ကုန်နာနဲ့စင်ကူးမင်းနန်းတက်တယ်။အစဉ်လာကိုဆက်ကျင်ကမင်းဖြစ်လာတာကြောင့်စင်ကူးမင်းလက်ထက်မှာထိနှံအတွက်ကြံစီမှုအရှုပ်တွေပေါ်ပေါက်လာခဲ့တယ်။စင်ကူမင်းဟာ1956ခုနှစ်မှာနန်းတက်ခဲ့တယ်။မင်းဖြစ်တာနဲ့ယုဒိယချီတက်တွေကိုပြန်ခေါ်တယ်။သူမင်းသားဘဝရွှေနားတော်သွင်းအေးချင်းရီသားဆက်သွင်းနဲ့ဆရာလင်းဖြစ်တဲ့ဥဖြော့ကိုမင်းရဲ့ရစာပွဲနဲ့ပလိရွာကိုစားစီတယ်။စင်ကူမင်းဟာအစင်လာဆန့်ကျင်မင်းဖြစ်လာတာမို့သူစိတ်မချတဲ့အစင်လာရှိသူတွေကိုအရေးမပေးဘဲနှိမ်ထားတယ်။အစင်လာရမင်းဖြစ်ရမယ့်ဘာတွေတော့အမြင့်ဥပုဟာစင်ကူမင်းကိုပုံကန်ခဲ့တယ်။ဒါကြောင့်မသိတဲ့အကြံကြံနေဆိုပြီးဥပိုးနဲ့အကြံရပါတွေကိုကွက်မြတ်တယ်။အရေးချင်းရှိတဲ့ငွေကြီးမှတရားသူရကိုလည်းငွေကြီးရကာချပြီးစကိုင်းမှထားတယ်။ဘာရီတော်ပရုံမင်းကိုလည်းစကိုင်းမှပို့ထားတယ်။ဘာရီတော်ပကန်းမင်းကိုပင်းရမှနေစီတယ်။ဘာရီတော်ပင်တလဲမင်းကိုရွာသိကြီးမှနေစီတယ်။ဘာကြီးတော်နောင်တော်ကြီးမင်းရဲ့သားမမောင်ကိုလည်းဖောင်ကားရွာကိုပို့ထားတယ်။ပရုံမင်းသားဟာစကိုင်းမှဆင်းရဲပင်ပန်းစွာနေထိုင်ခဲ့ရတယ်။စင်ကုမင်းလက်ထက်မှာတတမီတာကွန်ဈေးပွဲကင်းကရုတ်ကွန်စတဲ့အကောက်ကွန်မှန်သမျှလုံငန်းခွေပြုခဲ့တယ်။ဘုံသာဝေယံလိုငါးတဲ့အကြောင်းတို့ကြီးဆောက်လုပ်ပြီးတာသနာထွန်းကားရေးကိုအားပေးခဲ့တယ်။ကြေးပိတာချင်း19555ရှိတဲ့ခေါင်းလောင်းကြီးပြုလုပ်ပြီးရှရဂုံဈေးတော်မှာလှူတယ်။ရဟန်းတော်များအတင်းညွန်ကွဲမှုကိုလည်းစစ်စစ်ကအရှံခိုင်းကိုခွင့်ပြုခဲ့တယ်။ဒါပေမဲ့စင်ကုမင်းနတ်တက်ပြီးလင်းနေကြမှာမြင်းနန်းတော်ကပေါ်တဂီလူမျိုးအမြောက်မှုရန်နေနဲ့ပေါင်ပြီးအရက်သေးစာတောက်စားမှုရတဲ့စင်ကူမီရဲ့ဒလိဝါဒနာတကူကမကြခဏဖျားဖို့ထွက်ခြင်းဖြစ်တဲ့1980တကူမှာပင်ရရွှေစီကုံပြိုကျပျက်စီးနေတာကိုအသည့်ပြန်လဲတီလုတ်ခဲ့တယ်။စင်ကူမီကိုယ်တိုင်မြောက်ဘက်မှာရာရင်နန်းဆောက်စီကစံနေခဲ့တယ်။ဘိုလ်လူအမြအောင်းအောင်းတို့ကိုတည်ယူရှင်းလင်းနေစဉ်စင်ကူမီကတောက်စားမှုရနေတယ်။1982ခုမှာစင်ကူမီနဲ့ဖျားဖို့ဖွဲ့ကပင်ရကနေနေပြီးတော့ပြန်ရောက်တယ်။စင်ကူမင်းဟာနန်းတွင်းမဝင်သေးပဲမြောက်ဘက်မအောင်တကရှိရေနန်းတို့မှာဆံပြီးအဲဒီကမှတဆင့်အညာတရတော်ပြားကိုဖျားဝှပြန်ထွက်ကြတယ်။စင်ကူမင်းရဲ့ဒလေးဆိုင်ကိုတိထားတဲ့ဖောင်ကားဆောင်မမောင်ဟာဖောင်ကားရွာကဂါမဏိဦးကျဖွဲနဲ့ပူးပေါင်းပြီးအဲဒီနှစ်မှပဲမအောင်တကကနေညအချိန်စင်ကူမင်းဟန်ဆောင်ကဝင်ရောက်ပြီးတော့ထိနှံသိမ့်ပိုက်တယ်။မူမတုတ်ကိုလည်းချင်းကြောက်ကသစ္စာပေးတယ်ဝင်ကြီးရမဟာတရားသူများကိုပြန်ခေါ်ကအုတ်ချုပ်စီမံနေ။ဖောင်ကားဆောင်မမောင်အင်းဝတီနန်းကိုအလိုတော်ပြည့်တဲ့အခါဘာရီတော်ပဒုံမင်းပကံမင်းပင်တလဲမင်းစီတာမင်းတို့ကိုအင်းဝအိမ်တော်ဟောင်းနေမှာပြန်ပြောင်းနေစေတယ်။နောက်တစ်ပံဘာရီတော်တို့ကိုစိတ်မချနိုင်တာနဲ့ဘာရီတော်အကြီးတော်တွေကိုချုပ်ထားပြီးအမှုရန်တွေကိုတောင်းနေ။အဲဒီကပဒုံမင်းဟာညီတော်သားတော်တို့နဲ့တိုင်ပင်ပြီးတော့ဖောင်ကားဆောင်အကောက်ကျံမှာစိတ်မချတာနဲ့ရုတ်တရက်လူသူစုယုံပြီးခရစ်နှစ် 1980 ခုမှာနန်းတော်ကိုဝင်စီကတိုက်ခိုက်တယ်။ဖောင်ကားစားကိုမိကကွက်မြက်တယ်။ဖောင်ကားစားခုနှစ်ရက်မြောက်နန်းဆန်လိုက်ရတယ်။အညာတရတော်မှရှိတဲ့စင်ကူမင်းလေးဖောင်ကားစားအင်းဝတီနန်းစီမိကြောင့်ကြားရက်ကတတ်တော်တွေဆင်းလွတ်ပြီးလှုပ်ကြံစီတယ်။ဒါပေမဲ့အရေးရှုံးနေနေဗိုလ်မှူးတပ်မှူးတို့ကလည်းစင်ကူမင်းကိုစွန့်ခွာသွားကြတယ်။ဒါကြောင့်စင်ကူမင်းဟာပဒမြအချွေရံနဲ့အယောင်ရီမြစ်ကိုစုံခဲ့တယ်။အင်းဝမြို့ကိုရောက်တဲ့အခါပဒုံမင်းဘိုးတော်ဘုရားကထုံးစံနဲ့အညီဆင်းရင်တယ်တေတောက်ကျူးချင်းရဲ့ရလတ်ဟာအသက်ဆုံးရှုံးရခြင်းပဲဖြစ်တယ်ဆိုတာမြမရာဆွေမှာဒမင်ရှိတီးနဲ့စင်ကူမင်းတို့ကသင်ငန်းစာပေးခဲ့တာပါပဲ
Singumin, Tina Nani Sambi, Adana Satani, Prini, Tonganiya Shisani Ma Gangoni. Boro Biako, Batomi. Pretam Yashe, Boro Biako, Batomi Ha, Lami Diazine, Mibia Kinyo Sanuye, Sotam Yataro Pite, Tonganiya Lisa Nakune, Ingwako, Motadi Wayat Hasim, Wiramu, Nemi Mawai Lukori, Tata, Boro Wailule Kotari. Krene, Tonganiya Shisanakuma. Two single mine, Panga Sama Mangu, Lutemiro, Nanda Tomule. Promi Nanda Sama, Tina and Yazan, Miswe Sumu, Muma, Murat Togo, Kamiatomu Yari, Mujimaha, the Hadu Yago, Mashomata, Winti Yane, Dugan Pubime, Matam Yimi, Niro Sida Minane Bamiro, Madine, Jansi, Jansi de Dratao, Taya Barune to see Tingu Kayari, Buro Biago, Promi da. Yang Namibia, Donalduga, Mari. Taro di, Drodamaya Sako. Ugo, Inshi Isha Tarani, Tonsene, Ni Sini. Jenny Niro, Kaming Aro, Bromiji, Migumia, Sano Musi, Gangoni. Drodamaya Sako, Upoha, Pagi, Bromi Sosense, Taushia, Kokuma, Guelongeri. Tata Ubo Guelonega, Padama Inshi Mibia, Tokiga, Pamine, Miro Sakaimina Usengu. Taushia Kokunima, Ishia Tari. Pangasa Mamago Nantabi, Gomoutinango Shugere, Bromi Bo, Pangashadat Tokali Matinabu. Tata, Mimia Pong Ponga Muma, Pangashadari Kunigere. Mimia Boa, Maikai Musati Pite. Hanauri Shao, Mieta Pite, Lu Lute, Yosuka, Nandri Eti, Wiyal Tangere. Bromiha, Napongi Tangamugo, Gansa Nini Nangere. Ponga Jada, Tiata said she ugoro, a big out quin loca, Omni loga silima, a shan sound pier lurangere. Bromia, Grinny, Tonganiya she said the mumale, Selim Yosa, Ima di Saruku, Sharuka Tobi, Tinta Tabi, Ee thing at all come yet tea, Shaka Sheruku, come yet kitty. Bromia, Grinny, Tonganiya she said Nima, Ninga mea meapa, Tibanga a shama, a marabura mural deco disal kitty. Muratisa Bisivaga, Binagatorugo, Toyo Shipone Tinga, Me O Manly. Sonda Miyo Siaroru, like Padri Tonga, Uzwa Pusan Sikiri. Tonganiya she said Donguma, Bromine Mibia Kaunu, Nandin Waiti Makitari. Bromia Manly Shiba Amile Gane, Yabamashire, Mama Gango, Nana Gangule, Pumianamure, Medila Gangule, at the Sevu Romule. Tabi, Muya Nepe, Luni Inti. Tashire Dina, Jangwe, Kongano, Sadirugu, Sitan Tobiro, Pibra by Mashima City. Eje Nasang Aingo, that I see Jesu Puero Muri. Jangwe Mugule, Sita Simene. Nanga drink Johnny Togo, Timoti, Loquin Bidi. Shungwe Shenna Ruguro, Nanga Piemago, Yusang Wim with you. Romitia has Gai no Yama, Omni Loga Sidiro, Nye Nabama, Mingo Zirone, Kalanoti, Sadirugu. Tita don't know Domuri. Zero Zigamabi. Mubong has a Tamugo. Tamugo, Pinagato de Sone. Tangangaba, Selo Domuri. Tio Tangarine, Amadi Yala, Shoutare Dratao. Shanori, Pinagasa Birigo, Buromuri. Media Tiha. A Jaya Jasa Haunigule. Susan a Dipian Say Saiture. And now Inia, Missima Ditagule. Umedogo, Jenny Siloga. Loki, Logo Dra, Janza. Sibidi, Dajan Sadapin. Bingali, Nagari, Pada, Jamma, Diajogo, Shakwe Susambi, Pani Bada, Yama Bada, Biasu Zide, Pori Buema, Napinguli, Pisangiri, Grinny, Tonganiya, she said Likuma, Shahan Biko, Ting Misubi, Taroma, Ubeyasago, Jimu Biro, Tisiri, Sit down Lijang Piatiri, Sit down Nima, Shakainu, Abiatan, Kukan Takai Tari, Manai Nedrajam, Yama Tatuiga, Prama Uswa, Tandrene, Downsay Konekiango Dini, Now, Jacqueline de Bilo, Minet Guan Shari. Miji Ming Hao Joko, Inata Tonjone, O Token Nagiri. Jacqueline Binet Guan, Misui Sumu, Mume Pina Deri, Emil Diri, Kayan Mitao Dri, Shuria Lo, Deo Donze Jobi, Jacqueline Sasa Gugiri, Maham Yamuni, Jobaro Guli, Bisangiri, Amara Bura Miapama, Shibia Tane, Dita Gugiri. Krini, Tonganiya she sang Akuma, Shuriago, Nita Town. The way the town, see me the town. At the ram yiko piabi, tie a pia don't suit the town, go around auto tiro muri. Yoika sees in Yanani,
တမူးစကားမနာယူ၍အလင်းလှုပ်ဆောင်တဲ့အတွက်ကြောင့်အရေးမလာပေပြန်ခဲ့ရတယ်။1986မှာယူရီးယားကိုနောက်တစ်ကြိမ်ကြီးတယ်။ယူရီးယားစီးချိုတိုက်တဲ့အတွက်ကြောင့်ဆုတ်ခဲ့ရတယ်။1989ခုနှစ်မှာတစ်ကြိမ်တက်ကြီးတယ်။ဆုတ်ခဲ့ရပြန်တယ်။1992ခုနှစ်1992ခုနှစ်တည်းမှာဒဝင်ဝန်နေမျိုးကျော်တင်ယူရီးယားကိုဝင်လေတဲ့အတွက်ကြောင့်အရှင်မင်းကိုအုပ်ချုပ်စီကကြီးစီပြန်တယ်။ဒဝင်နဲ့မြင်းမျိုးမှာယူရီးယားမင်းတက်နဲ့ရင်ဆိုင်တိုက်ကြတယ်။ယူရီးယားတို့ဆုတ်ခွာရတယ်။ဒါကြောင့်အရှိတ်မျိုးကျေးရွာတွေကိုစီကျက်စီရင်ပြီးမှပြန်ခဲ့ကြတယ်။1995ခုမှာအဖွဲ့ဝင်80ကျော်ပါတဲ့မိုက်ကယ်ဆိုင်းသန်အဖွဲ့ရန်ကုန်မြို့ကိုလာခဲ့တယ်။ကွန်သွေးရေးကိစ္စတွေဆွေးနွေးကြတယ်။1998ခုနှစ်မှာယူရီးယားကိုတစ်ကြိမ်ကြီးတယ်။ဈေးမေကကူးတဲ့အတွက်ကြောင့်အရေးမလာခဲ့။ဈေးမေကလည်းလက်လွတ်ခဲ့ရတယ်။မဏိပူရကတဲ့စော်ဘွားနှစ်ဦးမသိတဲ့အရင်လဲဗရုံမင်းဖြစ်ရှင်းပြတော်မူတယ်။1833ခုနှစ်မှာမဏိပူရကတဲ့ကိုချစ်စီပြီးဇူပယာစာကိုနန်းတင်ပေးခဲ့တယ်။မာယာစာကိုလွတ်ပြေးတယ်။အာတန်ပြီးအရင်လဲခြေတော်ရင်းလာလျှောက်တဲ့အတွက်ကြောင့်ဗရုံမင်းပြည်ပြေအောင်ဖြစ်ရှင်းပြတော်မူတယ်။တရုတ်ပြည်နဲ့လဲတန်ဆက်သွယ်ရှိတယ်။ဗရုံမင်းရခိုင်ကိုသိတဲ့အခါစစ်တကောင်းနဲ့ဟာအင်္ဂလိပ်လောင်းရောက်နေတဲ့အတွက်ကြောင့်နေပယ်ရှင်းနဲ့ပတ်သက်ပြီးအင်္ဂလိပ်နဲ့ဆက်ဆံရှိလာတယ်။ရခိုင်သားတို့ထားကြွလို့နှိမ်နင်းရာစစ်တကောင်းနဲ့ဝင်ပြေးတဲ့အတွက်ကြောင့်လိုက်ဖန်ရင်အင်္ဂလိပ်နဲ့မသိမတင်ဖြစ်ကြရတယ်။1833ခုနှစ်မှာအမေရိကန်လူမျိုးဆီယာယူတက်တန်နဲ့ဇနီးမြန်မာနိုင်ငံကိုသာသနာပြုရောက်လာကြတယ်။ဘိုးတော်ဘုရားဗရုံမင်းလက်ထက်မင်းလက်ဝဲ၃နေရတွင်သင်မင်းကြီးမဟာစီသူရွှေတိုင်းစိုးဦးတုံးအမတ်ကြီးမဟာဓမ္မသင်္ချန်ပြင်စီမင်းသားဒုတိယနဝတိအမတ်ကြီးဥပော့ဦးသာချင်းဦးအောင်ဖြူမေခွေမင်းဘူးဦးဩဘာသာစရိကျမ်းပြုပညာရှိစာဆိုတို့ပေါ်များ၏ဘုရောဘုရားကခရစ်နှစ် 1819 ခုနှစ်အသက် 84 နှစ်အရွယ်မှာအနိစ္စရောက်တည်။ဘာကြီးတော်စကိုင်းမင်းပရိသတ်များရှင်စကိုင်းမင်းဟာဘုရောဘုရားရဲ့အမည်ဖြစ်တယ်။အေရှေမင်းသားဥပော့နဲ့မိဘသီရိမဟာတိလောကရှင်သနာဒေဝီဒေါကေရောက1984ခုနှစ်မှာဖွားမြင်ခဲ့တယ်။ငွေကြီးချောင်းမှာအကြီးဆုံးဖြစ်တယ်။စကိုင်းမင်းသားဟာပကြီးပပုစသည်တို့ကိုဝါသနာပါပြီးကိုယ်တိုင်တက်ကြွသူဖြစ်တယ်။အသက် 25 နှစ်မှာအရှိရာရပြီးတော့ 35 နှစ်အရွယ်မှာဘုရင်ဖြစ်တယ်။စကိုင်းမင်းရဲ့မိဖုရဲ့ကောင်ဟာနမ်မတော်မင်းနုဖြစ်တယ်။ထင်ရှားတဲ့သားသမီးတွေကကြောက်စောက်မင်းသမီး၊စင်ဖြူမင်းရှင်၊ညောင်ရမ်းမင်းသားနဲ့မကွေးမင်းသမီးတို့ဖြစ်ကြတယ်။စကိုင်းမင်းလက်ထက်မှာနမ်မတော်မင်းနုရဲ့ကိုစလင်းမျိုးစားဦးဟိုကလွတ်တဲ့မင်းသားကြီးရသူရယူထားပြီးအရှိမင်းရရဖို့ကြိုးစားခဲ့တယ်။တစ်ချိန်လေးမှာစကိုင်းမင်းရဲ့ညီတာယာဝရီမင်းသားကလွတ်တဲ့မင်းသားကြီးအစဉ်ရရှိခဲ့ပြီးဆလီမင်းသားကြီးအုပ်စုနဲ့အင်အားပြိုင်ခဲ့ကြတယ်။နောက်ဆုံးမှတာယာဝရီမင်းသားဟာရွှေဘိုကိုထွက်ခွာပြီးတော့လူသူအင်အားစုယုံကစကိုင်းမင်းနဲ့မိဖုရဲ့ကောင်းတို့ကသာမကဆလီမင်းသားကြီးဦးဟုတ်ကိုပါယာရုကဖေရှားပစ်ခဲ့တယ်။စကိုင်းမင်းနဲ့တဲ့ချိန်မှာဗရုံမင်းရဲ့သားတော်တွေဖြစ်တဲ့တာငုံမင်းသားနဲ့ပြည်မင်းသားတို့ပုံကံမှုစတင်ခဲ့တယ်။စကိုင်းမင်းဟာဗာရီတော်တွေပုံကံမှုကိုစစ်ဆေးရမှာအကြီးတော်တွေကတစဉ်ထန်းနေသိသိဆောင်ရွက်ခဲ့ရတယ်။အထူးသဖြင့်တာငုံမင်းသားကြီးပုံကံမှုမှာရခိုင်ကတစ်ကြိမ်ကျွလွန်မှုရမှုစီရင်ကွက်မြက်ခဲ့တယ်။ဗာရီတော်ပြည်မင်းသားကတစ်ကြိမ်တစ်ခါမှုစကိုင်းမင်းကအပြစ်လွှတ်ခဲ့တယ်။စကိုင်းမင်းနဲ့တက်တဲ့အခါမြမဘီရင်နန်းတင်ပေးခဲ့တဲ့မဏိပူရာစော်ဘွားဇူဘယာစာဘန်နာမဆက်တစ္ဆာခန့်ယူခြင်းမရှိစုံစမ်းစရာကဘောချိုင်ဝမ်မြမဘီရင်မိုင်တေဝါတို့ကိုမဏိပူရာသို့ထုတ်ရောက်ကြကြောင်းသိရတဲ့အတွက်ကြောင့်မဏိပူရာကိုသိမ်းယူဖို့စကိုင်းမင်းဟာတက်တွေကိုဆင်လွတ်ချီတက်စီတယ်။တက်ပေါင်း၅တက်ပါဝင်တဲ့မြမဘီရင်တက်ဟာမဏိပူရာကိုစစ်ကြည့်ခဲ့တယ်။ဇူဘယာစာကလည်းမြမတက်ကိုခုခံဖို့ကက်စင်ဒီသားမှာခံကရုတ်တွေခိုင်မာစီမံထားတယ်။မင်းကြီးမဟာဗန်နူလာကိုတိုင်းကိုကဲတိုက်ခတ်ရတဲ့ကက်စင်တော်တိုက်ပွဲရပြင်းထန်လာတယ်။အကြအဆုံးလင်းများတယ်။စော်ဝါဇူဘယာစာနဲ့မဏိပူရာစစ်တီတို့ရွရွချုံချုံခုခံတိုက်ခိုက်ကြပေမဲ့အရင်းနှိတ်ကတော်ရင်းဒီသားကိုလွတ်ပြေးရတယ်။မဏိပူရာကိုမြမတို့သိမ့်မိုက်နိုင်ခဲ့တယ်။စကိုင်းမင်းဟာအင်းဝမြို့တော်အစ်ကိုနှစ်နှစ်ကြာတည်ပြီး1824ခုနှစ်မှာမြို့သိမ်းသဖြင့်ကျင်းပခဲ့တယ်။အင်းဝကိုသူတို့မိများနောက်ညောင်ရမ်းမင်းတတိယအကြိမ်မြေတူးမင်းစကိုင်းမင်းကစတုတ္ထအကြိမ်တည်ထောင်သူဖြစ်တယ်။အာတန်မှာမြမတို့နန်းတင်ထားတဲ့စနရဂန္ဓရှင်ဟာအင်္ဂလိပ်အရှေ့အိန္ဒိယကုမ္ပဏီရဲ့သွေးထုတ်မှုကြောင့်ဗြိတိရှားတို့တန်ကလက်နက်တွေဝယ်ယူပြီးမြမပြင်ကိုပုံကံမှုအတွက်ပြင်ခဲ့ကြတယ်။အင်္ဂလိပ်တို့ကအိန္ဒိယကြီးစားစစ်ပါရီတွေကိုဆင်လွတ်ပေးရုံမကအာတန်မြေဇူယဟတ်မြို့အနီးမှာပဲတပ်တွေအခိုင်အမာချထားပေးတယ်။
မြန်မာမျိုးစောက်တံမှုရွှေတောင်လယ်ဝဲကျော်တရင်ပူရဲကစကိုင်းမင်းကအာတန်ကိုချစ်တဲ့တိုက်ခိုက်ဖို့အမိတ်ပေးခဲ့တယ်။ထောက်ရှိအနှစ်ဆက်နှစ်ခုနှစ်မှာလယ်ဝဲကျောင်းဘုရားဆောင်မင်းကောင်ဆေးဦးချစ်ပြီးနောက်ဘုံမှုမဟာဗန်နူလာတမနောက်ကလိုက်ပါချစ်တဲ့ခဲ့တယ်။အာတန်ဘုံမှုရဲ့တက်တွေနဲ့ပွဲဦးအတွက်တွဲဆောင်တိုက်ကြရာအာတန်ဘက်ကလက်နက်အင်အားတရဲတွေ့ကြောင်းမြန်မာတပ်ဆို
ာဆော်ဝါမဟာပြည်ရှ်ပိုင်နဲ့တွေကိုဝင်ပြေးတယ်။မေကြီးမဟာဘန်နူလာဟာအာဒံမင်းသမီးရဲ့မောင်ဇော်ရဟင်ကိုအာဒံဆော်ဝါရှာလိုခန့်ရခဲ့တယ်။မဟာတိလဝါကိုအာဒံဘူမူခန့်ပြီးနေပြီးတော့ကိုပြန်ခဲ့တယ်။အပြန်ကြီးမှမဟာဘန်နူလာကပမောကိုဝင်ပြီးတော့မြို့ဝင်နဲ့နိုင်ငံတော်လုံခြုံရေးကိစ္စတွေကိုဆွေးနွေးခဲ့တယ်။ခရစ်နှစ်1823ခုမှာအင်္ဂလိပ်တို့ကနမ်မြဝမှာရှိတဲ့ရှင်မဖြူကျုံးမမှာတက်ချတာကစပြီးကျုံးကုန်မြန်မာနဲ့သူပိုင်ငါပိုင်ငင်းကုန်ပြစ်ခဲ့ကြတယ်။အဲ့ဒီကြောင့်စကိုင်းမေးကြားသီးတဲ့အခါဘုံမူးဝေကြီးသရိုးမေးကြီးမဟာဗန္ဓုလကိုရခိုင်ပြည်ကိုတကြောင်းဝင်းကြီးသရိုးသရမမဟာတတ်တော်ရှိကိုအာတန်မဏိပူရာတကြောင်းချီတက်စေတယ်။1824ခုမှာအာတန်မဏိပူရာကြီးစစ်ကြောင်းကအင်္ဂလိပ်ပိုင်ကချနယ်အတွင်းဝင်ရောက်ကဘီဂရန်ပူမြို့ကိုသိမ်းယူတယ်။အင်္ဂလိပ်တို့နဲ့အကြိမ်ကြိမ်တိုက်ပြီးကချနယ်ကဆုတ်ကအာဒံမနိပူရာနေမှာတက်ချအခိုင်လုံနေတယ်1824မတ်လ5ရက်နေ့မှာအိန္ဒိယပြည်ခေချူလော့အမ်မတ်စ်ကအင်္ဂလိပ်နဲ့မြန်မာစစ်ဖြစ်ကြောင်းကြေညာလိုက်တယ်အင်္ဂလိပ်နဲ့မြန်မာတပ်တွေအစဉ်စဉ်တိုက်လာကြပြီးပရင်1825ခုမှာဒနုဖြူကြီးချောင်းရေချောင်းတိုက်ကြရာအိန္ဒိယအေပီလာ2ရက်မှာမဟာဗန္ဓုလဘုံလက်နဲ့တင့်ပြီးကြာဆုံးတဲ့အတွက်ကြောင့်ဒနုဖြူပြတ်တယ်နောက်ဆုံးမြန်မာတို့အရေးမလာတဲ့အတွက်ကြောင့်1826ခုဖေဖော်ဝါရီလမှာအင်းဝကနေမိုင်၄၀ခန့်กว่าတဲ့ရနေဖို့ရက်မှာစစ်ပြေငိမ့်စာချုပ်ကိုချုပ်ရတယ်။တင်းအာတန်ရခိုင်တနင်္သာရီနေ့တို့ကိုမြန်မာကအင်္ဂလိပ်ကိုပေးရရမည်။နေ့စစ်စရိတ်ရောချင်းွေတကယ်ဒီကိုမြန်မာကအင်္ဂလိပ်ကိုပေးရမည်။၃မနိပူရာကကြနေတို့ကိုမြန်မာတို့ကအနောက်ရှက်မပြူရ။၄ယူဒီးယားနဲ့အင်္ဂလိပ်တို့မဟာမိတ်ဖြစ်ကြောင်းမြန်မာကအသိမဲ့ပြူရမည်။စစ်ပြေငိမ့်မှုပြောဆိုရမှာမြန်မာဘက်ကဆရာရွတ်တက်တန်နဲ့ဆရာပရိုက်တို့စကံပြန်ဖြစ်ပါလာတယ်။စာချုပ်လက်မှတ်ထိုးပြီးတဲ့အခါအင်္ဂလိပ်တပ်တို့ရန်ကုန်ပြန်ကြတယ်။စစ်စည်းငွေကို၄ချိန်အရေးကြပေးဆောင်ရတယ်။ဒုတိယအရှိပေးပြီးတဲ့အခါအင်္ဂလိပ်တို့ရန်ကုန်ကခွာကြတယ်။ခရစ်နှစ်1829မှာတန်လျင်မွန်တို့ကိုမွန်ကဆက်အုပ်ချုပ်ပြီးပုံကန်ကရန်ကုန်ကိုချီတက်တိုက်ခိုက်တော့မြန်မာတပ်ကပြန်တိုက်တဲ့အတွက်ကြောင့်မွန်တို့ပြတ်တယ်။ဗာကြီးတော်လက်ထက်ရန်ပညာရှိလူပညာရှိတို့ညှိနှိုင်းတိုင်မင်ကရာဆွေးကိုပြုစုကြတယ်။မဟာဓမ္မသင်္ချံကအုတ်ထုတ်ရေးသားတယ်။မှန်နန်းတော်ဦးမှရေးတဲ့အတွက်ကြောင့်မှန်နန်းရာဆွေးလို့တွင်နေ1834ခုမှာဘာကြီးတော်မင်းမကျမ်းမာတဲ့အတွက်ကြောင့်ညီတော်တာယာဝရီမင်းသားနမ်မတော်မင်းနှုနဲ့ဆလင်းစားမောင်တို့ကိုနိုင်ငံအုတ်ထုတ်စီရင်ခန့်ထားကြတယ်။မိဖုရားကြီးမင်းနှုနဲ့ဆလင်းမင်းသားမောင်တို့အောက်ကျန်တဲ့အတွက်ကြောင့်1836ခုနှစ်မှာတာယာဝရီမင်းရွှေဘိုထွက်ကပုံကန်နေ1839ခုနှစ်မှာတာယာဝရီမင်းအလိုတော်ပြည့်တဲ့အတွက်ကြောင့်နမ်မတော်မင်းနှုနဲ့မောင်တော်ဆလင်းမင်းသားကိုအပြည့်လျောက်စီရင်နေ။ဘာကြီးတော်မကျမ်းမာတဲ့အတွက်ကြောင့်ညီတော်တာယာဝရီမင်းကိုထိနှံလွှဲရတဲ့1846ခုအသက်62ခုနှစ်မှာဘာကြီးတော်ကံကုန်နေ။တာယာဝရီမင်းနဲ့ပကံမင်းပရိသတ်များရှိတာယာဝရီမင်းဟာစကိုင်းမင်းရဲ့ဒုတိယမြောက်ညီဖြစ်တဲ့1989ခုနှစ်မှာအိရှေမင်းဦးပေါ်နဲ့အင်းရှိမိဖုရားဒေါကီရိုကမွေးဖွားခဲ့တယ်။တာယာဝရီမင်းဟာ1883ခုနှစ်မှာနောင်တော်စကိုင်းမင်းကိုပုံကံပြီးတော့နမ်းတက်ခဲ့တယ်။မင်းဖြစ်တဲ့အခါနောင်တော်စကိုင်းမင်းကိုကောင်းစွာပြုစုထားတယ်။တာယာဝရီမင်းက1838ခုမှာအမရပူရာမြို့ကိုအသစ်တီထောင်ကဆန်နေတော်မူတယ်။နမ်းတက်ဆမှာနောင်တော်မင်းတရားရဲ့သားညောင်ရန်စာဆက်ကြမင်းကိုမသိတဲ့အကြံကြံစီတယ်လို့ထုံးစံနေအညီစီရင်နေ။နောက်တစ်ပတ်နောင်တော်ရဲ့မိဘရဲ့ကောင်းမင်းနုနဲ့မနောဆလင်းမင်းသားတို့ကိုပုံကံမှုမှာရောရှက်ပါဝင်နေလို့ထုံးစံနေညီစင်ရင်ရတယ်။တာရီမင်းကရနေပိုစာချုပ်ကိုအတိမတ်မပြုလေဘူး။ဘီလက်မင်းနဲ့ဓာတ်ရိုက်ဆက်ဆက်လူတဲ့အတွက်ကြောင့်1839ခုနှစ်မှာအင်္ဂလိပ်ကိုဆက်လေမေဇာဘာရနီပြန်သွားရတယ်။နောက်နေ့မှာကာနေအင်ဆန်ကိုထားလာပြန်နေ။ဘရင်အတိမတ်မပြုတဲ့အတွက်ကြောင့်ကပ္ပတိန်မက်ကလော့ကိုထားပြီးတော့ပြန်သွားရတယ်။1840မှာအလုံးပြန်သွားကြတယ်။1841ခုနှစ်မှာတာယာဝရီမင်းရန်ကုန်ကိုစုံပြီးဥက္ကလာပါမြို့တိတ်ကိုတီကငါးလခန့်ဆန်နေတယ်။
Shirikong Seriko, Shedding a Gabby, Kalon or Jile, don't know Lurene, Meiji Yangongo, Solate, Inglato, Sohi Makin Pippi, Shakaine, Tanina Ineruko, Sidi Lojoi Pitaka, Adini Tayari, Rene, Tanshia Lisangakuma, Mindia Tigansa Matema Kai, Taro Bimi, Matine Jango, Jane Drajao, Janya Bari, and now Namibia, Mamiali Netqua, Tonsani, Singini. Amiagliga, Sasu Shelle Pite, Taushia Lisa Taku, Nano Mediati Nea Zambi, Matagi Tayari Mileka Kone, Nayama Sammi, Senalo Nauta Muri, Eddie Mileta, Dinu Ponga Mu Nengeta Shire, Nanga Nyazwane Shire, Taushia Lisa Taku, Tayari Mika Konega, Taro Ishi Ubiyasa, Pagami Nata De, Pagami Letta, Nanga Nodre, Tati Nati Sadi, Maboya, Mene Damni De. Tabi me, Maha meeting Kala by Sane, Yosi Mabay Noko, Yasare Dwajao, Bidurego, Madiabu, Nimajalu, Bidurro, Senelo, Nunajari, Nabai, Madiabu, Yare Dwajao, Media Diga, Gomiade, Yosi Mabayha, Amarabura, down the man Ingu Dadatiko, Salo Lurangere, Ubay Dadalu Drene. Pagami letter, Taushianga sent a conima, Ingle Dune, Sipyade, Shango Hanari Winzi Uoga. Inglay the Mogabde Louis Ne, Shepherd Dogo, a Tangme Mushaga, Tangwe Yai Tang. Shango Mushi, Inglay Gone Zero Gole, Ne Set Tang. Sadapi Nina Jago Piaga, Through Dinner Out Busy Lutang. Shadi Busy Lutang Sadapi, Inglay Suyaga, Gamu Dolin Besudu, Shizang Bogo, Demo Tausine, Siluga, Tang Suri. Yama Suyaga, Dikay Sadra, Hanari Shango Winzi, Uoku Piakobi, Shredang Mio Umongu. Shango Hanari Ma Katabiro, Inglato Jena, Pusiri. A shape by Shirang Woodi, Shango Shouteka, Pirisha Gone Ruga, Limpa Akone, Mamma Muopo, Mati Mammy Butari. Gone Bire Soduye, Ne Tandrima, Shunia Jalango, Nitu Tari. Muo Umoga, Shelton Sideka, Limpa Ye Quimu Jane, Saitu Tang, Mamma Swani, Yanta Kiri. Limpa Ye Yasatanko, Umo de Labu Tari. Nabu Dunga, Pire Inga, Mingo Shubi, a shed of Sabiro, Umo intendu, Missi Wene, Erin Yamawe, Mamabi by Shinan Shina, Demogo, Hamish Tai Demone Draka, Pinle Wago, Swayu Dotine, Shansari, Mumu Umo, Bisharugo, Seshe Diga, Sasangiri, Tala Mumuko Nubi, Mamabi Demogo, Bianbi Wood at Danso Giri, Limbaka Nilite, Enia Binka Tokale, Shasan and Puri, Lone Sipjede. Simma Pibani say, Mino Nekananu ye ain't no mood and rego. The Miamuma bari so be, but can meet Jesu Nuga, Yatanalo day. Tata, Mino Kananu ha, she will try in us to be bongani. Tata, but can me ham, Yama Dadri Alongo, Nibiroko Piancori. Taushian has a Nakoni Mabe, Yama be by Bacone go, Ingle by Napi, the Malite. But can me ha, Taushian has at the Munima, Nipito, Mino Mingo, Tina Diawin, Rebian Bidi. Mino Minga, Nano go, Gansa Sashautari. Tibon and Deza, Taushia, she said Gutama, Zayogani, began me Nigo Shouti. Gango de Ma, that old Tausago near Shidi. Mino me? Pray them yashi. Mino mea, Diari mini, Breda Diza Mibiaruga, Taushia de Seligo, Zolanga Yamam with Pagiri. A meega uli pity. Mino me, mam, with ye, canamina do be shidi. Mino mini, Niro canamiha. Now, no, but can letter. Nanry show treated right out. She would try in our sugar, bongan out. But can me a tin and ruby gelu. How she young as a don conima, Nanta Kitty. Nanta de ni mabe, ni rock and mingo. Ain't she nanny up ye can kitty. Me no me ha, now no, but can me ne. Ingle do sipitin, dinu jingo, a dim mamapu. Sipinin, sajo gole, lamamatu. Ingle do gura, mataikai po. A main on it, damn ye tari. That out ingle do ha. Mino me at the boko, a gay kaya kati. Timitaya the red draw. Mino me ne the John Winsane. Thomas Biago, a maraburama ni tiny city. Maybe the inwe gole, Shangoma shire. Mushino meeti ferata, the name boyari. Mino mingale, Sviago. Wamia wanda, lakan, pisuri. Sviaha, mio me ne pisonu pillow. Ingle name yama, nali dimia out some yakiri. Mino mea, Taushian has set up conima. Mandali murago, satin di saute. Taushian has a conaconima, Mandaligo, Bianchi Sani. Muroga Taushian has a shakunitama, BCD.
ပထမပြန်ဆောင်ဝယ်ပြုလုပ်ပြီးရွှေရဲကောင်ကိုထီးတင်နေပြင်ကဲ့သုံးမောင်ပါနီတော်တို့ကိုတန်ဃာတော်တို့တင်ဃာရနာတင်ပြီးမှကြောက်တဲ့အခရာတင်တော်မူတယ်ကုသိုလ်တော်လောကမှာရစီပြာပရဝံတွင်စိုက်ထားကိုကြွေတယ်ပြစမတင်ဃာရနာကိုလည်းတင်တော်မူခဲ့တယ်မင်းတို့မင်းဟာပြင်ကဲ့ကြံကန်တင်ကြရေးပြင်အင်္ဂလိပ်ပုံကြီးဒေါက်တာမတ်မီယာနဲ့တကွာအင်္ဂလိပ်စာသင်ကျောင်းစောက်ပြီးပြီးတာတော်တွေကိုအင
ာနေရာချောင်းမြောင်းတို့ကိုလည်းပြုစုစေတယ်။လေသမားစင်းရဲသားတို့ကိုစျေးထောက်ကလှုပ်ဆောင်စေတယ်။ကျွန်းသည့်ရှင်နံကြောက်နေစရိတ်ကုန်စီတွေကိုမင်းပိုင်ပြုလုပ်ပြီးတူဖို့ရောက်ကြစေတယ်။ကုန်စီရောင်းဝယ်ရေးအတွက်အင်္ဂလိပ်တို့နဲ့နှစ်ကြိမ်စာချုပ်ချုပ်ဆိုတယ်။1862ခုနှစ်ကစပြီးတသားအမိတော်အခွန်တောင်းခံပြီးအမှုတန်းတွေကိုရှေးကလိုမျိုးစားရွာစားမပေးဘဲလာခရှိတ်ကပေးကမ်းချင်းမြင်နေ1865ခုနှစ်ကစပြီးဒင်းကပတ်စံသုံးလုံးတော်မူတယ်မင်းတို့မိဟာနိုင်ငံသားနဲ့ဆက်ဆံရေးကိုတိမ်မွေးစွာဂိုင်တွေးတယ်1855မှာဘကိုးကုံအုပ်ချုပ်တဲ့မိသားဖေအမရပူရာကိုလာတဲ့အတွက်ကြောင့်ကောင်းစွာကျူဆူလက်ခံနေအင်္ဂလိပ်အရာရှိမြမအရာရှိတွေကိုကောင်းစွာကျွေးမွေးပြုစုတယ်1862ခုမှာမေးကြီးဖေရာနဲ့ကုန်စီကူတန်ရောင်းဝယ်ရေးစာချုပ်ချုပ်စုတယ်1869ခုမေဂျာဖေရာနောက်ဆက်ခံနဲ့ကာနေဖိုင်မန္တလေးတက်တာမင်းတုံးမင်းနဲ့ကုံစီရောင်းဝယ်ရေးစာချုပ်ချုပ်စုတယ်။ကာနေစလေတင်ကတရုတ်တုံးနဲ့ရောင်းဝယ်ရေးမျောပြီးတော့ဗမော်ကိုလမ်းကြည့်သွားတယ်။တိုင်းပြည်မငြိမ်သက်လို့ပြန်ခဲ့ရတယ်။နောက်နှစ်နေ့ကြာမှဗမော်နေအင်္ဂလိပ်ကိုယ်စားလှယ်ကပ္ပတိန်ဆက်ထရိုဘာဟာကချင်လူမျိုးရှမ်းလူမျိုးတရုတ်လူမျိုးတို့နဲ့မိတ်ဖွဲ့အောင်မြင်နေ။မင်းတုံးမင်းကအင်္ဂလိပ်တို့နဲ့အသင့်တင်ဆက်ဆံနေ။ဒါပေမဲ့မန္တလေးမှာရှိတဲ့အင်္ဂလိပ်ရေးပိုင်ကိုစလေတို့မီဒီယာကြီးရှိကိုဖနှံစီဓာလွဆွဲဝင်လိုကြောင်းတောင်းဆိုတာကစပြီးအင်္ဂလိပ်ကိုစလေတွေကိုဖူးမြောက်ခွင့်မပေးတော့ဘဲမုံမဲ့တွင်နေတာဆက်ဆံစီတယ်။1854ခုမှာကာလာကတားဘီရင်ခံချုပ်လော့တာလင်ဟိုစီတန်တန်လွတ်ပြီးတော့ပကိုးနယ်ကိုပြန်ရဖို့တောင်းနေ။1852ခုမှာကင်းဝမင်းကြီးကိုတန်ကြီးခံပြီးအင်္ဂလန်ကိုသွားစီတယ်။အင်္ဂလန်ကကောင်းစွာလက်ခံနေပြင်သစ်အီတလီတို့ကိုလည်းဝင်ပြီးတော့စာချုပ်ချုပ်ဆိုဖို့အကြမ်းတိုက်မင်းရှိသားခဲ့တယ်။ပြင်သစ်တို့ကကျောင်းနေတွင်တူဖို့လုက္ကင်ဝင်ပြီးဖို့အချက်ပါဝင်တဲ့အတွက်ကြောင့်မင်းတို့မင်းကြီးအတီမပြူ1853ခုမှာကင်းဝမင်းကြီးပြင်သစ်သွားတယ်။ကျောင်းနေတွင်လုက္ကင်ခွင့်မပါလို့စာချုပ်ကိုပြင်သစ်ကလက်မခံအီတလီတန်ရောက်လာလို့ကင်းဝမင်းကြီးနဲ့ညှိနှိုင်းကစာချုပ်ချုပ်ဆိုတယ်။မင်းတို့မင်းကြီးနန်းတက်ဆော့ညီတော်ကနောင်မင်းကိုအိရှိယာပေးတဲ့အတွက်ကြောင့်သားတော်တွေကမကြည်လေကြဘူး။ဒါကြောင့်1866ခုမှာသားတော်မြင်ကုန်းမြင်းခုန်နိုင်မင်းသားတို့ပုံကန်နေ။အိရှိမင်းကြဆုံးခဲ့တယ်။နန်းတွင်ကိုသဘုံတို့ဝင်လာတဲ့ကအိရှိမင်းရဲ့တက်လာရောက်တိုက်ခိုက်တဲ့အတွက်ကြောင့်သဘုံတို့ပြေးတယ်။မြင်ကုန်းမြင်းခုန်နိုင်မင်းသားတို့ဟာအရာရီမြစ်စိတ်ကတင်မောတော်တစင်ကိုအတင်းဖမ်းယူပြီးငင်းချံကိုစုံပြေးတယ်။တက်တော်တွေလိုက်တဲ့ကရန်ကုန်ကိုပြေးပြန်နေ။အင်္ဂလိပ်တို့ကအဆောင်ရှောင်းနေထားတယ်။အဒီကမှမြေကုန်းမင်းသားကင်းအင်းဒီနယ်ထွက်ကမြမနေကိုဝင်ရောက်တိုက်ခိုက်တယ်။နောက်တော့အင်္ဂလိပ်တို့ကညီနောင်နှစ်ယောက်ကိုဘင်္ဂလားပို့ပေးတယ်။ဘင်္ဂလားမှာညီတော်မြင်းခုန်နိုင်ကွဲလွန်နေ။မြေကုန်းမင်းသားကပြင်သစ်မှာခိုးလွန်နေ။ပြင်သစ်ကဆိုင်းကုန်မြို့ဗီယန်နမ်ကိုပို့တယ်။ဆိုင်းကုန်မှာမြေကုန်းမင်းသားကွဲလွန်နေ။မြေကုန်းအရှေ့မှာအင်းရှိမင်းကြားတဲ့အတွက်ကြောင့်အင်းရှိမင်းသားတော်ဗဒိန်မင်းသားကမင်းတို့မင်းကြီးကိုအထင်မှားကရွှေဘိုထွက်ပြီးပုန်ကန်နေ။ဘင်းတက်တို့လိုက်တိုက်တယ်။မနေ့ကမှဖမ်းမိပြီးအချုပ်နဲ့ထားတယ်။နောက်တော့လွှတ်တော်အမိန့်နဲ့ကွက်မြက်တဲ့အရိခါကစားပြီးမင်းတို့မင်းကြီးဟာတားရော်တွေကိုအရှိမပီးအချွေရန်ဒီကိုလည်းရှုပ်သိမ်းထားတယ်။1869ခုနှစ်မှာမြမယာစွင်ပြုစုရေးအဖွဲ့ဖွဲ့ပြီးမှန်နေယာစွင်ကိုဆက်ရေးစီတယ်။1868ခုနှစ်မှာအိန္ဒိယဘုရင်ကံကျုပ်သဘောတူညီချက်ရှိပြီးပကံမင်းကြီးဦးရံဝေကဆင်းစင်ကဘင်္ဂလားကိုပညာသင်ဆင်လုပ်ခဲ့တယ်။ပညာသင်ဆက်ရှိဦးအကြံဉာဏ်ပါတယ်1885ခုနှစ်မှာမတ်လ20ရက်ရင်းနာဘုံနေပြီးတော့သတင်းစာကိုစတင်ထုတ်ဝေခဲ့တယ်တလ4ကြိမ်ထုတ်ပြီးအဲဒီလာမှာဘဝက်စီယာဖြစ်တယ်နိုင်ငံသားသတင်းဘာသာပြန်အတွက်ဘာသာ6မျိုးတက်တဲ့တရုတ်ကပြဦးအီကတာဝန်ယူဆောင်ရရတယ်ဦးအဟီလာစာတောင်းနေက150ရပြီးဘဝက်စီယာက60ရတယ်မင်းနုံမင်းကြီးကငါမကောင်းငါရှိငါမိမိယာမကောင်းရင်မိမိအားကိုရေးစသဖြင့်လွတ်လပ်ခွင့်26ချက်ပေးထားတယ်။1888ခုမင်းတရားကြီးမကျမ်းမာတွေကစီမီမရှင်မိမိအားကြီးနဲ့အလိုတူမူမဲ့တွေတိုင်မြင်ပြီးတိဘောမင်းသားကိုအင်းရှိရထားတယ်။တခြားသားတော်တွေကိုအမိန့်နဲ့စစ်ကိုချုပ်ထားတယ်။
娘爷娘母没拿那把卡，应该等那个顾问呢。啊，就看没拿瑞也没罗瑞，没得阿姐这样问卡，大家来转账，没拿那路西的。那个呀，娘爷都是没拿路过边看看的，他们没没拿瑞没偷卡米，先不骂谁呢，正要把母妹丢卡拍进抽查里。他是阿坤的三叔姑，奥多巴拉的爷爷，得到教室里的嘛，没得阿姐，那也算干哪够呢？第八名。ပရိသတ်များရှင်တိဘောမီဟာကောမမင်းဆက်ဆက်တဲ့ဆက်မှာနောက်ဆုံးမင်းဖြစ်တယ်။တိဘောမီရဲ့အမိရင်ကဦးမျိုးဆက်လို့ခေါ်တယ်။1859ခုဇန်နဝါရီတရနေ့မှာမင်းနောင်မင်းနဲ့လောင်ရှိတ်မျိုးစားမိဖုရားသီရိမဟာမင်္ဂလာသုဘဘာဒေဝီတို့ကဖွားမြင်နေ။မွေးစင်းသုံးရှိတယ်။အမပကန်းကြီးမျိုးစားစုပရားကြီးတိဘောမီနဲ့မိတိလာမျိုးစားစုပရားတို့ဖြစ်တယ်။တိဘောမီဟာဗုဒ္ဓဘာသာစာပေကိုစိတ်ဝင်စားတယ်ပါဠိဘာသာတက်တယ်။ဆရာမကြီးရဲ့တန်တဲ့เจ้าမှာအင်္ဂလိပ်ဘာသာကိုသင်ကြားခဲ့တယ်။ပရိတ်ကတ်ရိုက်ကျွမ်းကျင်နေ။စစ်ကြောင်းနေရွှေမှာတာမဏိဝတ်ပြီးတောင်တော်ဆရာတော်ဦးမလာထံမှာပညာသင်ခဲ့တယ်။ပထမကျောင်းဆောင်းဝေးပဲလေးအောင်မြင်ခဲ့တယ်။တိဘောမေဟာမင်းနှုံးမင်းကွယ်လွန်နဲ့1858ခုနှစ်မှာနှံတက်ခဲ့တယ်။တိဘောမေရဲ့မိဘရဲ့ကောင်းဟာသူသီရိပပါရေသနာဒေဝီဘွဲ့ကံစုပရားလည်းဖြစ်တယ်။တာတူတမိလေးဦးထွန်ကားတယ်။1859ခုမှာတာတူဖွားမြင်ခဲ့တယ်ရွှေကိုတော်လေးလို့အမည်ပေးခဲ့တယ်။1880ခုမှာကြောင်ယောဂနဲ့ကွဲလွန်နေ။တိမောမင်းနန်းတက်မီမကြမီမှာမင်းညင်မင်းသားရိအိုလှုပ်ကြံတက်ဖြတ်မှုဖြစ်ပေါ်ခဲ့တယ်။လှုပ်ကြံမှုက1889ခုဖေဖော်ဝါရီလ15ရက်ညအုပ်ပိုင်းကစတင်ဖြစ်ပြီး3ရက်မြာကြာညောင်းခဲ့တယ်။မင်းနှုံးမီရဲ့သားရိဖြစ်တဲ့မြင်းကုန်းမြင်းခုံတိုင်းညောင်ရဲညောင်အုပ်မင်းသားတို့နိုင်ငံရဲ့ခြားထွက်ပြေးလွတ်မြောက်သွားကြတယ်။ကြံသားသမီးအများစုအသက်ခံရတယ်ဒီဘောမင်းဟာမင်းညင်မင်းသားတွေလှုပ်ကြံခင်ရတာမိမိမသိကြောင်းညှိစို့ပေမဲ့မင်းရဲ့တာဝန်သာဖြစ်တယ်။ဒီဘောမင်းလက်ထက်မှာစီးပွားရေးကြဆင်လို့ထီယုံဖွင့်ခဲ့တယ်။နောက်ပိုင်းပြန်ပိတ်လိုက်ရတယ်။ဆက်လီဌာနခွဲခြားအုပ်ချုပ်ရေးကိုလည်းလှုပ်ဆောင်ခဲ့တယ်။ဒီဘောမင်းနန်းတက်ဆောင်မှာအင်္ဂလိပ်မြန်မာဆက်ဆံရေးအခြေအနေပြောင်းခဲ့တယ်။တန်ကိုစလေတူဘီတူပြောင်းလဲခဲ့ပေမဲ့အဆင်မပြေတဲ့အတွက်ကြောင့်1889ခုမှာဂရိရှာတိုင်ယုံကိုမန္တလေးကနေလုံဝရုပ်သိမ်းခဲ့တယ်။တိဘောမီဟာနန်းနွေးချိန်နဲ့ညီသက်တာနဲ့အင်္ဂလိပ်မြန်မာဆက်ဆံရေးချိန်နဲ့ပုံမကောင်းမှုအောင်ကြိုးပမ်းခဲ့တယ်။1880ခုမှာအောက်မြန်မာနိုင်ငံကိုတိုင်ငံလှည့်လာတဲ့အိန္ဒိယဘင်္ဂံကျောင်းနဲ့တွေ့ဖို့မဟာမင်းထေကျော်ကိုရန်ကုန်ကိုလွှတ်ခဲ့တယ်။သူရန်ကိုရောက်ချိန်ဘင်္ဂံပြန်သွားပြီဖြစ်လို့ဂရိရှာမဟာဝန်ရှင်တော်မင်းကြီးနဲ့သာတွေ့ရတယ်။ထူးခြားမှုမရှိဝန်ရှင်တော်မင်းကြီးဟာမြန်မာနိုင်ငံကိုလက်နက်ရောင်းချမှုမပြုလုပ်လို့ကြောင်းသိရတယ်။ဒါကြောင့်တိဘောမီဟာ1882ခုနှစ်မှာအိန္ဒိယနိုင်ငံကိုတန်ဖွဲ့တစ်ဖွဲ့ဆင်လုခဲ့တယ်။ဆင်မလာမြို့မှာဗြိတိရှားတို့နဲ့ကုန်သွယ်ရေးဆိုင်ရာကိစ္စတွေကိုဆွေးနွေးခဲ့တယ်။တရားအောင်မြင်မှုမရှိ။ဒါကြောင့်တိမောမင်းဟာပြင်သစ်နိုင်ငံနဲ့ဆက်သွယ်ဖို့1883ခုမှာတန်ဖွဲ့တစ်ဖွဲ့ဆင်လုခဲ့တယ်။အဲ့ဒီတန်ဖွဲ့ရ1884ခုကင်းဝမင်းကြီးချုပ်ဆိုခဲ့တဲ့စာချုပ်ကိုပြင်ဆင်ချက်တွေနဲ့အတည်ပြုလက်မှတ်ထိုးခဲ့တယ်။ပြင်းတဲ့ကမိုးကုတ်ဗရံများတွင်ကိုအမြင့်မြတ်ဆောင်ထိုးနေတယ်။1885ခုနှစ်မှာပြင်းတဲ့သွားတန်အဖွဲ့မန္တလေးပြန်ရောက်ခဲ့တယ်။တိဘောမေဟာမြမရာစွင်ပြည့်စုံရေးအဖွဲ့တစ်ဖွဲ့လည်းဖွဲ့ခဲ့တယ်။စစ်သူကြီးမဟာဗန်နူလာပရိသတ်များရှင်မြမသမိုင်းမှာသူရဲကောင်းစစ်သူကြီးတွေများစွာရှိကြတယ်။အဲ့ဒီအချိန်မှာမဟာဗန်နူလာလည်းပါပါတယ်။မဟာဗန်နူလာကိုဘိုးတော်ဖေဟာပဒုံမင်းနန်းတက်တိတ်နှင့်1810ခုနှစ်မုံရွာခရိုင်ဘုဒ္ဓလင်မြို့နယ်တွေကငပူရင်းရွာကလေးမှာမွေးဖွားခဲ့တယ်။ငယ်မီမောင်ရဲလို့ခေါ်တယ်။မိဘတွေကတော့တာမန်စင်းရဲသူတွေပါ။မောင်ရဲငယ်စဉ်တွေကဖခင်ကွယ်လွန်သွားတဲ့အတွက်ကြောင့်မိခင်ကိုကူညီပြီးတော်တလေးကြရာလုကင်ရှာတယ်။နောက်ပိုင်းမှာတော့အမရဘူရာမြို့တော်မှာတကားမှုလုပ်နေတဲ့အဖိုးတော်ဆက်သူထံအလောက်ကင်ရှာဖွေဖို့အတွက်ရောက်ခဲ့တယ်။မောင်ရဲဟာငယ်စဉ်တွေကတိုက်ရိုက်ခိုက်ရေးစစ်မှုရေးရာကိုဝါသနာပါခဲ့တယ်။မောင်ကြီးရဲ့အဖိုးကသူ့ကိုအင်ရှင်မင်းထံမှာအပ်ပေးခဲ့တယ်။အင်ရှင်မင်းဟာစစ်မှုရေးရာကိုထက်သန်သူဖြစ်တော်မူမောင်ကြီးကံကောင်းနေဆိုရမယ်။အင်ရှင်မင်းဟာဘိုးတော်ဘုရားရဲ့တားတော်ဖြစ်ပြီးရွှေတောင်စားလို့ကြော်ကြားတယ်။မောင်ကြီးဟာဘာပဲလုပ်ရလို့ရတက်တက်ကြွားကြွားနဲ့ထက်ထက်တန်တန်လုပ်ကင်နေတဲ့အတွက်ကြောင့်အသက်24နှစ်အရွယ်မှာအင်ရှင်မင်းရဲ့ကိုရံတော်ဖြစ်ခဲ့တယ်။မောင်ကြီးဟာစီရီတေနေကဗျူဟာတက်ကိုစတဲ့လက်တွေ့အပတ်တကုတ်သင်ယူရယ်အိရှေမင်းအာကိုရတဲ့သူတယောက်ဖြစ်လာခဲ့တယ်။ဒါပေမဲ့အိရှေမင်း1808ခုမှာအနိမ့်ဆရောက်ခဲ့တယ်။
အရှေ့မင်းဥပေါ်ဆုံးသောစကိုင်းမျိုးစာမင်းသားကအရှေ့ရာကိုစက္ကန့်ကြရတယ်။ဘိုးတော်ဘုရားကွယ်လွန်တဲ့အခါအသက်35နှစ်ရှိပြီဖြစ်တဲ့အရှေ့မင်းစကိုင်းမင်းသားကဒီနေ့စက္ကန့်နဲ့မောင်ရှိဟာစကိုင်းမင်းဘာကြီးတော်မင်းတက်မှာကိုရံတော်ဖြစ်အမှုထမ်းရတယ်။ဘာကြီးတော်မင်းလက်ထက်ဟာဥယောပသားတို့ပုံမချေရှုပ်လာတဲ့အချိန်ဖြစ်တယ်။မြန်မာနိုင်ငံရဲ့အနောက်ဘက်အိန္ဒိယနိုင်ငံတွင်မှအင်္ဂလိပ်နဲ့ပြင်သစ်တို့ကအပြိုင်နယ်ချဲ့နေကြတယ်။မြန်မာနိုင်ငံရဲ့ဩစခံဖြစ်တဲ့မဏိပူရအရေးခင်းကလည်းအင်္ဂလိပ်တို့သွေးထိုးပေးလို့အခြေအနေပိုဆိုးလာတယ်။ငရော့ဘီယာလက်ထက်နန်းနေပေးခဲ့တဲ့မဏိပူရစာမာဂျစ်စင်ဟာဘာကြီးတော့နန်းထက်တဲ့အခါလက်ဆောင်ဆက်ချင်းခါစားခြင်းမရှိဘူး။ဒါကြောင့် 1819 ခုနှစ်မှာစကိုင်းမင်းကြီးတော့သရုံးမင်းရဲ့ကြော်တင်ကိုဗိုလ်ချုပ်ခန့်ပြီးတက်တော်ရီကြီးတယ်။မဏိပူရချီတက်မှာအလုံးဝင်ကြီးမဟာဗန်နူလာကလက်ဝဲကြောင့်စိကဲမင်းကြီးမင်းခေါင်ကျော်ကလဲရအောင်စစ်ကြည့်ကြတယ်မဏိပူရာတမြို့လုံးသိမ့်နိုင်ခဲ့တယ်အဆောင်နေခံပြီးပြန်ခဲ့ကြတယ်အာသင်ရေးမလေးဘုရော့ဘီယာလက်ထက်နန်းတင်ပြီးခဲ့တဲ့ဆန္နရကနေရှင်ဟာသစ္စာဖောက်ပြီးအင်္ဂလိပ်ကူညီတောင်းကပုံငံမှုကြံစီတယ်စကိုင်းမေးဘာကြီးတော့တီးတဲ့အခါမင်းကြီးမဟာဗန်နူလာကိုပုံမှုခံပြီးတော့ချီတက်လှုပ်ကြံစီတယ်ဆန္နရကနေရှင်တက်နဲ့တိုက်ဝဲဖြစ်ရမှာဆန္နရကနေရှင်မခံနိုင်ပေအင်္ဂလိပ်ပိုင်းနဲ့တွေဝင်ပြေးတယ်ပြန်ပေးဖို့တောင်းဆိုရမှာအင်္ဂလိပ်နဲ့မသိမတင်ဖြစ်ရတယ်။မဟာဗန်နူလာဟာအာသင်ဆော်မားကိုအသိခံထားခဲ့တယ်။ဘုံမှုမင်းပါကြီးမဟာတီလဝါကိုအဆောင်နေထားပြီးပြန်ခဲ့တယ်။နေပြီးတော့ပြန်ရောက်တဲ့အခါမဟာဗန်နူလာကိုအကမဟာတင်နာပတိဝန်ကြီးခံရတယ်။ရှင်မဖြူကျုံအရေးမှာမဟာဗန်နူလာကရခိုင်ကြီးတက်မတော်ကြီးဖွဲ့စည်းပြီးမြောက်ရီမင်းကြီးဦးဆောင်ဦးစီးတဲ့ရှေ့ပြေးတပ်တွေကိုရခိုင်ပြည်နယ်မြို့ဝကိုအရောက်ချီစီခဲ့တယ်။မာဘန်နူလာရခိုင်ဘက်ကိုကူးခဲ့တာဟာမင်းကူခရိုင်ရှင်ဖြူကျွန်းမှာတက်တထောင်လာပြီးကူးခဲ့တာဖြစ်တယ်။တက်တွေစနစ်တကျဖွဲ့ရဲခါတောင်တက်တွေကိုစီစဉ်စရိတ်စီမံခန့်ခွဲမှုတွေလုပ်ပြီးမှရခိုင်ရုံးမကိုဖျက်ပြီးတော့ချီတက်ခဲ့ကြတယ်။အင်္ဂလိပ်တို့ကပန်းဝါနဲ့စစ်တကောင်းမှတက်တွေအသင့်ထားတယ်။ရခိုင်ကိုရောက်တဲ့အခါမာဘန်နူလာရဲ့တက်မတော်ကြီးနဲ့မဟာတိယသူရမြောက်ရီမင်းကြီးတက်ပေါင်းပြီးနေဆက်အထိချီတက်သွားတယ်။အင်္ဂလိပ်တို့ကပန်းဝါမရောက်ခင်စီးချိုတိုက်တယ်မြန်မာတပ်ကအရေးသားတယ်အကြကြကြားတဲ့တောင်ငုံတွေမှာတက်ဆွဲပြီးတော့နေရာယူပြီးဖြစ်တယ်ညပိုင်းမှာအင်္ဂလိပ်တပ်တွေကိုမြန်မာတပ်က၃နိုင်ကြာအပြင်းထန်တိုက်ခဲ့တယ်ဗိုလ်ကြီးနော်တင်ဦးစီးတဲ့အင်္ဂလိပ်တပ်ဟာညရင်းချင်းပဲပန်းဝါကိုပြန်ဆုတ်သွားရတယ်မြန်မာတပ်ကလက်နက်အများအပြားရလိုက်တယ်နောက်ထပ်တိုက်ပွဲတွေဆက်ဖြစ်တယ်တိုက်ပွဲပြီးမှာအင်္ဂလိပ်ဘက်ကကပ္ပတိန်နော်တင်ကပ္ပတိန်ထရူမင်ကပ္ပတိန်ပရင်ကလေးဘိုကရေဘိုဆင်းနဲ့လက်ထောက်ဆောင်ကိုပိစမိုးတို့ကြားတယ်။အင်္ဂလိပ်တပ်တွေပန်းဝါကနေစစ်တကောင်းတိအကြဆုံးများစွာနေဆုပ်ရတယ်။အင်္ဂလိပ်တပ်တွေဆုံတော့မဟာဗန်နူလာကမဟာတိယသူရကိုစစ်တကောင်းတိအင်္ဂလိပ်ကိုလိုင်းမတိုက်ရလို့အမိတ်ပေးတယ်။အမျိုးမြင့်ကြီးစွာနေအမိတ်ပေးတာပါပဲ။မဟာဗန်နူလာကြိုတင်တွေးခေါ်တဲ့အချိန်မဟာဗန်နူလာတပ်အနောက်ရုံးမှတစ်ဖက်မှရှိနေစဉ်အင်္ဂလိပ်ရေတပ်ကရန်ကုန်ကိုဝင်သိမ်းနေမေဂျာကင်းပဲရွှေတကုံမှာတက်ဆွဲတယ်။မဟာဗန်နူလာဟာမိုးပြန်ပြန်ကြနေတဲ့ဇွန်ဆွန်လိုက်လို့အချိန်မျိုးမှာသူ့တန်းနဲ့တကွလက်နဲ့ရှိခါတွေတေပူပြီးရခိုင်ယူမကျော်ကပြန်ပြီးတော့ဆစ်ဆုပ်ခဲ့တယ်။တက်တွေကိုဆင်းပြွကျွန်းမှထားပြီးတော့မဟာဗန်နူလာနေပြီးတော့ပြန်ကဘာကြီးတော်မင်းတရားနဲ့တွေ့တယ်။အိမ်နောက်လူသူစုဆောင်ပြီးဆင်းပြွကျွန်းကတက်နဲ့ပေါင်းကရန်ကုန်ဘက်ကိုဆုံဆင်းခဲ့တယ်။ဒီဇမလာဆန်းနာနဲ့ရွှေတကုံတက်ဆွဲထားတဲ့အင်္ဂလိပ်တပ်ကိုမဟာဗန်နူလာတပ်ကထိုးစစ်ဆင်နေအလွန်ပြင်းထန်တဲ့တိုက်ပွဲတွေဖြစ်တယ်။မြန်မာတပ်အကြဆုံးများတဲ့အတွက်ကြောင့်မဟာဗန်နူလာဟာအချက်ကြကြတဲ့ဒနုပြူမျိုးတိဆစ်ဆုပ်တယ်။ဒနုပြူခံတပ်ကိုစနစ်တကျစီမံပြီးမဟာဗန်နူလာကခံစစ်တိုက်ဖို့ပြင်ဆင်နေ။အင်္ဂလိပ်တပ်တွေကဒနုပြူခံတပ်ရဲ့အပြင်ဘက်ပိုင်းကအရန်တပ်တွေကိုဝန်းရောက်စီနေနေ။မြန်မာဘက်မှာလက်နက်အင်အားနည်းပြီမဲ့ရွရွချုံချုံတိုက်ကြတယ်။တနေ့မှတမူးစစ်ကဲတွေနဲ့တိုက်မိနေတော့မဟာဗန်နူလာအနီးဘုံတလုံးကြလို့မဟာဗန်နူလာကြဆုံနေခရစ်နှစ်1825ခုနှစ်ဖြစ်တယ်ရောမီကြီးဥဖိုးလိုင်ပရိသတ်များရှိပရိသတ်ခင်မှာရောမီကြီးဥဖိုးလိုင်ဟာမင်းလိုလိုက်မင်းကြိုက်မဆောင်ပေမှန်ရကိုရေရှမ်းဝန်းကိုတင်ပြရှိတဲ့နှလုံးရည်ထက်မြက်သူတို့ဖြစ်တယ်ဥဖိုးလိုင်ကို1829ခုအေပြီလ2ရက်မှာမြင်းချံမြို့အထက်ရွာပလဲရွာမှာဖွားမြင်ခဲ့တယ်အဖကရင်းတော်ဝင်ကြီးဥတုတ်ကြီးဖြစ်တယ်တရားဝရီမင်းစိတ်နောက်စင်မှာအသက်ခံခဲ့ရတယ်။အမိအမိကဒေါငိမ့်ဖြစ်တယ်။ဥပိုးလိုက်ငယ်စဉ်လေးကမင်းတို့မင်းသားတက်မှာခစားခဲ့တယ်။မင်းတို့မင်းသားဘရင်ဖြစ်တဲ့အခါ
ရေးချင်းလျောက်သူကောင်းပြုခြင်းခံရတယ်။မင်းတို့မင်းလက်ထက်အတွင်းမှရှာသူနဲ့တာဝန်ထမ်းဆောင်ခြင်းရောမြို့ကိုစားရတယ်။အသက်24နှစ်အရွယ်မှာမကွေးမြို့ဆောင်ဝန်ကြီးရဲ့သမီးခင်ဖြူနဲ့ထိမ်းမြလက်ထက်ခဲ့တယ်။ဥပိုးလိုင်ဟာမင်းတို့မင်းလက်ထက်ကနေတိပေါ်မင်းလက်ထက်တိုင်းအတင်းဝန်မြို့ဆောင်အတိုင်းမင်ကပညာရှိစသဖြင့်အမှုထမ်းရွက်ခဲ့တယ်။ဥပိုးလိုင်ဟာမှန်ရာကိုရဲရဲဝံ့ဝံ့တင်လျှောက်တတ်တယ်။ရှာလူစည်းစိမ်ကိုလည်းမငဲ့လိဘူး။ဒါကြောင့်သုံးချိန်တည်းမနဲ့ရှာရူးချခံခဲ့ရတယ်။တခါမှဥဖိုးလိုက်ကပြင်းရည်သည်စေကားကြီးနဲ့တူသည်လို့ဆိုလိုက်တယ်။ဘီယာတောက်တာအပြစ်မရှိလို့ဆိုလိုတယ်။မလို့သူတို့ကဥဖိုးလိုက်ဟာတည်ရည်သေးရတောက်ဆောင်းအောင်လှော့ဆော်တယ်လို့မလို့တမပြောတဲ့အတွက်ကြောင့်အကျဲကျုပ်ကကရှာရူးချခြင်းခံခဲ့ရတယ်။ဒါပေမဲ့ရေချင်းရှိသူမှု6လကြာမှရှာရူးပြန်ပြီးခဲ့တယ်။တခါမှတော့သမီးနှမစသည်ပေးပြီးအခွင့်အရေးယူတဲ့မှုရန်တူကိုမင်းလုံးမင်းကြီးအရေးပေးတဲ့အတွက်ကြောင့်မသိကြောင်မင်းကြီးကိုဥပိုးလိုင်ကသတိပေးခဲ့တယ်။နောက်ဆုံးသတိပေးမရတာနဲ့မူးမက်ဆုံးညရှိမှအမနှမသမီးကကိုစရွေစနေလက်ဆောင်သွင်း၍စုံမင်းချင်းမြတ်ထိုမှန့်သည်အတတ်မရှိသတိကင်းကွာဖုံးကြီးလာမှုပြည်ရွာပြတ်ကြောင်တပါးတိလို့ရှောက်တင်လိုက်တယ်။မင်းတို့မင်းကြီးကအမျက်ပြင်းစွာထက်ပြီးလှန်ကိုကောက်ကင်ကဒီလန်နဲ့ငါကမဲတော်စီရင်လို့နေဖာရင်တော်ဝင်ကြီးတည်ခဲ့တယ်မဟုတ်လော။ဒီလန်နဲ့မောင်မင်းကိုစီရင်ချင်းခံလို့တလုံးလို့မိလိုက်တယ်။အဲဒီကဥပိုးလိုက်ကထိုးတော်မူပါဗျာဆိုကရင်ကိုကော့ပေးတယ်။မင်းတို့မင်းကြီးစိတ်မဲ့ချာကအတွင်းဝင်နေ။အဲဒီကတခြားမူမက်တွေကငွေကြီးမေးမလဲရဲပဲရဲလုံးတပြားလို့ပြောကြတယ်။အဲဒီကဥပိုးလိုက်ဟာကျွန်တော်ဥပိုးလှန်နေတူးလို့တရားချင်းကမျက်ပါတယ်။နေရာတိုင်းမင်းလို့လိုက်တင်ရင်မကောင်းမှုဖြစ်ပွားကနိုင်ငံပျက်စီးခြင်းရောက်ရတတ်တယ်။အဲဒီနမယ်မျိုးကြံခဲ့ရင်တရားကျိုးမနှံ့လူအပေါင်းနှကောင်းရှုပ်ကြမယ်မူမက်ဆိုတဲ့အတိုင်းအကြီးမှုဖြစ်ရမယ်တက်တက်မက်မက်ဖြစ်အောင်စီမံခန့်ခွဲကကြောက်တင်စရာရှိရဲရဲတင်းတင်းတင်ရမယ်ဒါမှမူမက်နဲ့တူမယ်လို့ပြန်ပြောတယ်ဒီလိုဖြစ်ပြီးနောက်နေ့မှာဥပိုးလိုက်အကျဲကျုံနဲ့ရှာရူးချခြင်းခံရပြန်တယ်1884ခုနှစ်မှာဗရံများတတ်တတ်ထုတူဖို့ရေးဆိုင်ရာမြန်မာပြည်သည့်စာချုပ်ကိစ္စတဏမန်ရိပ်ပေါ်တဲ့အခါတော့စကြာဒီဝီမိဖုရားကြီးရဲ့အကြံပေးချက်အရဥပိုးလိုက်ကိုပြန်ခေါ်ရတယ်အဆောင်ရောက်ပြန်ပြီးတယ်ဗရမများတွင်ကိစ္စဥပိုးလိုင်ကိုမင်းတို့မင်းကြီးအပ်တယ်ဒါကြောင့်ဥပိုးလိုင်ဟာငမြောက်ဗရမများခိတ္တငါပြီးတန်တမန်ဆောင်ပြင်သစ်တန်တမန်တွေကိုဈေးဖြတ်ခိုင်းနေပြင်သစ်ကိုယ်စားလှယ်တွေဈေးမဖြတ်နိုင်ဒီလိုဗရမများတစ်လုံးကိုတော့တန်မိုးမဖြတ်နိုင်ရင်ဒီလိုဗရမများမျိုးဘလောက်ထွက်မှန်းမသိနိုင်တဲ့ဗရမများတွင်ကိုဘလို့တန်မိုးဖြတ်မှလည်းဆိုကအမှုကိုပြည့်ပြည့်အောင်လို့ဆောင်ရွက်ခဲ့တယ်တိပေါ်မင်းလက်ထက်မှာဥပိုးလိုင်ဟာအတွင်းဝင်နဲ့ဝင်ကြီးရာထူးတွေခန့်အပ်ခံရပြီးမမဆုမျိုးစားအဖြစ်ပေးအပ်ခံရတယ်။ဥပိုးလိုက်ဟာတန်ဦးစပိုင်ဘင်းစနစ်အရအုပ်ချုပ်မှုကိုတော်လန်ပြီးပြည်သူအာဏာနဲ့အုပ်ချုပ်မှုကိုကြိုးဆိုတဲ့ရာဇဓမ္မတင်ဟကျမ်းကိုရေးသားရာဘင်းမနစ်တပ်ဘူး။ဘင်းမင်းမြတ်ဟာတုံ့ပြန်ကြည့်တယ်။ဘန္နာရော်ဆိုတာစီးရဲသားတို့ချူးနေစာဖြစ်တယ်။ကြောက်ခဲတလဲလို့သဘောမထားသိဆိုပြီးဘန္နာရီးကိုကန့်သတ်ဖို့အတွက်ကြိုးပမ်းနေ။ဒါကြောင့်မီဘီယာကငလိုက်ပေးသူရဲ့နဲ့စားရမှာလား။ဒါလို့ဆိုရင်ရှင်ပြင်းတော်မလုပ်ချင်ပါဘူးလို့ဆိုတဲ့အတွက်ကြောင့်တိပေါ်မင်းနိုင်အောင်ကဥပိုးလိုင်ကိုယာရုကကြားတယ်။ဥပိုးလိုင်ကမြမသမိုင်းမှာရောအတွင်းဝန်ရောမင်းကြီး၊ရွှေပြည်ဝန်ရွှေပြည်မင်းကြီး၊ဝမဆုမျိုးစာ၊မကွေးမျိုးစာဝန်ရှင်တော်မင်းကြီး၊သရိုးမင်းကြီးမဟာမင်းကောင်တည်ရဲ့သူစတဲ့ဘွဲမျိုးမျိုးနဲ့ထင်ရှားတယ်။ဥပိုးလိုင်ဟာစီချံကနန်ချံ၊ဘာသာရေးချံ၊အလင်္ကာချံစသဖြင့်ကျမ်းမောဆယ်လီချံစည်ရင်တွေ့ရတယ်။ကနာမင်းသားကြီးရဲ့စီမံကိန်းအရအင်္ဂလန်ပြင်သစ်အီတလီနိုင်ငံတွေကိုပညာသင်လွှတ်တဲ့အထင်မှာဥပိုးလိုင်ရဲ့တပည့်တွေပါဝင်နေထို့သူတို့အကူအညီနဲ့ဝိဇ္ဇာသိပ္ပံပညာရက်တွေကိုကောင်းစွာလည်လာစီးပူးနိုင်ခဲ့တယ်စီရအောင်လဲပြန်ဆိုတယ်ဝါယာနုပတ္တနာကျမ်းဟာအီတလီဘာသာနဲ့ရေးတဲ့ခန္ဓာဗေဒကျမ်းကိုဗုဒ္ဓဘာသာတရားနဲ့ရှင်းပြတဲ့ကျမ်းဖြစ်တယ်ဥပိုးလိုင်ကွင်းလွန်ကနေတလားလို့မှငယ်သူချင်းဥတုကိုအိမ်မှာခေါ်ထားပြီးနှစ်ယောက်သားရှေးအောင်နောက်ဖြစ်ပြောတရားစွေနေရွက်ဖက်ကြနဲ့တည်ကြည်တရားကိုရဲဝံ့စွာရင်ဆိုင်သွားတယ်။1883အသက်54နှစ်အရွယ်မှာကွယ်လွန်နေ။ကင်းဝမေကြီးဦးကောင်းပရိသတ်များရှိကင်းဝမေကြီးဦးကောင်းဟာမင်းတို့မင်းလက်ထက်ရောတိမောမင်းလက်ထက်မှာပါမင်းနဲ့ဆက်အမှုထမ်းခဲ့သူဖြစ်တယ်။ပညာရေးချင်းရှိပြီးညွှန်ပြဉ္ဉဏ်ရှိသူဖြစ်တယ်။နိုင်ငံတကာတွေ့ကြုံရှိသူလည်းဖြစ်တယ်။တိမောမင်းပါတော်မူတဲ့အရေးမှာအထင်လွဲမှုခံရတယ်။ဦးကောင်းကိုမုံရွာခရိုင်ရှင်ရှင်မျိုးနယ်အတွင်းရှိမုံနိုင်ပင်ရွာမှာသွေးတော်ကြီးဦးမုံနဲ့ဒေါ်နှင်းစီတို့က1822ခုဖေဖော်ဝါရီလ3ရက်မှာဖွားမြင်ခဲ့တယ်။1849ခုနှစ်မှာ
အမရပူရာမျိုးဘာကရာတိုက်မှာရန်ဝိခဲ့တယ်။ဝဲမီကဥဟတကဖြစ်တယ်။ရန်ဝိယာကလူထွက်ပြီးမင်းတော်မင်းသားအိမ်တော်မှာအမှုထမ်းခဲ့တယ်။1853ခုနှစ်မင်းတော်မင်းနန်းတက်တဲ့ကမင်းလာတင်ငယ်သူပွဲနဲ့ရွာတိကြီးရွာစားရွှေတိုက်စိုးဖြစ်လာတယ်။အဲ့နောက်တပင်ကားရွာစားအမတော်ရှိ1858ခုနှစ်မှာမဟာမင်းကျော်စီသူပွဲနဲ့လွတ်တော်စည်းကြီးရာတို့တွေရရှိခဲ့တယ်။1859ခုနှစ်ရန်နာပုံမြို့တော်တည်စင်ကဥကောင်းဟာလွတ်တော်စည်းကြီးအဖြစ်အမှုတမ်းဆဲဖြစ်တယ်။1861ခုနှစ်မှာအလုံမြို့ဝင်ဖြစ်ပြီးတော့1865မှာတောင်ငူရမင်းသိန်းနှစ်မြို့အခွန်ဝင်ဖြစ်တယ်။1886ခုနှစ်မှာတော့မေကြီးမဟာစီသူဘွဲကံဝန်ထောက်ဖြစ်လာခဲ့တယ်။1890ပြည့်နှစ်မှာကင်းဝွန်ရာထူးပါပူတွဲထမ်းရွက်ရတဲ့အတွက်ကြောင့်ကင်းဝွန်တော်လို့အမည်တွင်နေ။အဲ့ဒီချိန်ကပဲကင်းဝွန်မင်းကြီးလို့ထင်ရှားလာတယ်။ဥရောပနိုင်ငံတွေကိုမသွားရောက်ခင်1892ခုနှစ်မှာကင်းဝွန်ထောက်ဦးကောင်းကိုမေကြီးမဟာစီသူဘွဲနဲ့ဝင်ကြီးရာတိုးမြင့်ခံထားတယ်။1894ခုမှာသတို့ဘွဲဖြစ်ဆွတ်ပြီးခဲ့တယ်။1895ခုလေကိုင်းမျိုးစားအရာပေးရခင်ရတယ်။တီပေါ်မင်းလက်ထက်မှာသရိုးသူဓမမဟာတတ်တော်ရှိပွဲနဲ့ဝင်ကြီးရာဆက်လက်ခံတာခင်ရတယ်။တီပေါ်မင်းပါတော်မူပြီးနောက်ကင်းဝွန်မင်းကြီးဦးကောင်းဟာဗြိတိရှအစိုးရလွှတ်တော်မှာဆက်လက်တောင်းဝန်ထမ်းဆောင်ခဲ့တယ်။ကင်းဝွန်မင်းကြီးမှာဝင်ကတော်နှုတ်ဦးရှိခဲ့တယ်။ပထမဝင်ကတော်ဆင်ကျန်းတခင်မှာတရားသူကြီးဥပိုလ်ရေးဇနီးအောင်ဖြစ်တယ်။ဒုတိယဝင်ကတော်ကအလုံမျိုးဝန်အဖြစ်အမှုတန်းစင်မှာလက်ဆက်ခဲ့တဲ့အလုံမျိုးတကြီးရဲ့နမဒေါ်ရွှေမင်းဖြစ်တယ်။ပါရမုအရေးမှာဥကောင်းအလင်ခံရတယ်ဆိုပြီးတချို့ကဆိုကြတယ်။ညောင်ရမင်းသား1885ခုနှစ်ဦးကကာလာကတားမှာကွယ်လွန်ခဲ့တာကိုအင်္ဂလိပ်ကဖုံးထားတယ်။အထက်မြန်မာနိုင်ငံကိုပရင်တာကစစ်တပ်တက်တဲ့အခါအင်္ဂလိပ်ကညောင်ရမင်းသားကိုနန်းတီမရှောင်ရှောင်ညောင်ရမင်းသားအင်္ဂလိပ်တပ်နဲ့တဘာရဲပါလာတဲ့အောင်တရင်လွှင့်ခဲ့တယ်။အဲ့ဒီတရင်ကိုယုံကြည်ပြီးဥကောင်းကမြင်းကျန်အထက်အင်္ဂလိပ်တပ်ရောက်တဲ့အခါမြမရဲမဲတွေကိုမခုခံကြဘို့ကျင်းနဲ့အမိတ်ထုတ်ခဲ့တယ်။အမျော်မြင်ရှိတဲ့မင်းနဲ့အုတ်ချုပ်ရီကိုဥကောင်းလိုလာတာအမှန်ဖြစ်တယ်။ရင်းနဲ့ချောင်းဝင်ကြီးဥဆိုမကွေးဝင်ကြီးဥပိုးလိုင်းစတဲ့မူမဲ့တို့ကလည်းဥကောင်းနဲ့စိတ်တညီတယ်ဖြစ်တယ်။အင်္ဂလိပ်အစိုးရအုတ်ချုပ်ရီစနစ်ချပြီးနိုင်ငံညင်ဝတ်ပြည်ပြားရေးကိုစီမံနေ။အဲ့ဒီကိစ္စတွေကိုဆောင်ရွက်ဖို့ကွန်ထရက်ရှိတဲ့ဥကောင်းနဲ့ပုဂ္ဂိုလ်တချို့ရဲ့အကူအညီကိုတောင်းခံတဲ့အခါဥကောင်းကငြင်းပယ်အားမရှိတော့ဒါကြောင့်ဦးကောင်းဟာတောင်ခွေဝင်ကြီးဟောင်းဦးတိုင်းတိုင်းတောင်ဝင်ကြီးဟောင်းဦးပိုးတို့ပါဝင်ပြီးကာနက်စလီတင်ဥက္ကဋ္ဌလုပ်တဲ့လွှတ်တော်ဟောင်းမှာဝိုင်းဝန်းကူညီခဲ့တယ်။1886ခုနှစ်ရဲ့တွင်ဝန်းတို့ဆောင်ပါဦးအောင်မြတ်ကအင်္ဂလိပ်ကိုပုံကန်တဲ့အခါဦးကောင်းကအင်္ဂလိပ်ဘက်ကကုစားပြုပြီးဝန်းတို့ဆောင်ပါဦးအောင်မြတ်ကိုစကားကမ်းလှမ်းခဲ့တယ်။1895မှာတရားဌာနချုပ်မင်းကြီးဘာကျက်ရဲ့မြစ်တာရက်ကန်ကျန်ရောက်36ဆောင်တွင်အမွေကန်းဓမ္မသက်ကြီးနဲ့34ဆောင်တွင်အိမ်မူကန်းဓမ္မသက်ကြီးနှစ်တွဲကိုပြုစုပေးခဲ့တယ်။1898ခုမှာဒုတိယဘုရင်ကံရဲ့ဥပရေပြုလွှတ်တော်မှာမင်းတိုင်မင်းအမတ်နေရာကိုလက်ခံခဲ့တယ်။ဦးကောင်းကျေးဇူးအင်္ဂလိပ်တို့ပေါ်ကြီးမာတယ်။ဒါကြောင့်အင်္ဂလိပ်အစိုးရကဦးကောင်းကို CSI ဆိုတဲ့အိန္ဒိယတရားပွဲတစ်စိတ်ပေးရုံသာမက1908ခုဦးကောင်းကွယ်လွန်တဲ့အခါလေးရုံးပိတ်ပြီးပြီးအင်္ဂလိပ်စစ်ရဲ့မြစ်တပ်ချန်ရံပြီးတော့ဘင်ကီယာတီးကတကံဝန်ကြောင်းတိုက်အရှောင်းမတာပူခဲ့တယ်။လွတ်လပ်ရေးပြီးသူကဘိုးချောင်းအောင်ဆန်းပရိသတ်များရှင်ဘိုးချောင်းအောင်ဆန်းရဲ့အမည်ကိုတော့လူတိုင်းကြားဘူးကြမှာပါ။မြန်မာနိုင်ငံကိုကျွန်းပွားကလွတ်မြောက်အောင်ကြိုးပမ်းပြီးလွတ်လပ်ရေးရအောင်ဆွမ်းဆောင်ခဲ့တဲ့စံပြုတ်စရာခေါင်းဆောင်တူဖြစ်တယ်။ဒါကြောင့်အမျိုးသားခေါင်းဆောင်လွတ်လပ်ရေးပြီးသူကလို့ဘိုးချောင်းအောင်ဆန်းကိုတင်စားကုန်မြူခေါ်ကြတယ်။ဘိုးချောင်းအောင်ဆန်းဟာမကွေတိုင်းနမမြို့ဇာတိဖြစ်တယ်။1915ခုနှစ်ဖေဖော်ဝါရီလ23ရက်စနေနေ့ဖြစ်တဲ့အမိန်တော်ရရှေ့နေဥဖာနဲ့ဒေါ်စုရုရဲ့သားဖြစ်တဲ့ဇာတာအမိထိန်လေးဖြစ်ပေမဲ့သူ့အကိုအောင်တန်းလို့မှဲ့တဲ့အတွက်ကြောင့်သူ့ကိုအောင်ဆန်းလို့အများကခေါ်ကြတယ်။ငယ်စဉ်ကလေးကဘာကြီးဦးမင်းစင်နဲ့အဖွားတော်သူဇာတို့ရဲ့ပြောပြချက်အရမောင်ဆဲရဲ့အဖိုးတော်သူရွှေလာရောင်ပွဲကံဦးမင်းရောင်ကြောင့်တစုံတစသိခဲ့ရတယ်။အဖိုးရဲ့သူ့ကြောင့်မကန်စိတ်တဲ့နဲ့တက်သည့်အရေးချင်းတွေကိုငယ်စဉ်ကပင်မောင်ဆန်းကအားကျခဲ့ရတယ်။မောင်ဆန်းကငယ်စဉ်ကနတ်မောင်မျိုးဆရာတော်ဦးသောပိဒအကြောင်းမှနေခဲ့တယ်။1928ခုနှစ်မှာရင်းနှံချောင်းမြို့သားထက်တန်းချောင်းကိုပြောင်းရွှေ့ပညာသင်ခဲ့တယ်။1932ခုနှစ်မှာအဲ့ဒီချောင်းကနေဆယ်တန်းကိုမြမစာပါဏိပါဒါရုမှဂွန်ထူးနဲ့အောင်ခဲ့တယ်။ပညာထူးချွန်တဲ့အတွက်ကြောင့်စကောလာရှစ်ဆုနဲ့ဥရွှေကိုဆုရခဲ့တယ်။ဆယ်တန်းအောင်ပြီးရန်ကုန်တက္ကသိုလ်ဆက်တက်ခဲ့တယ်။
ထောင်ကိုရာသုံးဆက်ငါသုံးဆက်ချောက်ပညာသင်တက်ကစပြီးရန်ကုန်တက္ကသိုလ်ကျောင်းသားတမကမှုဆောင်ဖြစ်လာပြီးတော့အဝိမကဲစင်အေရီယာလေးဖြစ်ခဲ့တယ်။ထောင်ကိုရာသုံးဆက်ခုနှစ်ခုနှစ်မှာဝိစာတဲ့အောင်မြင်ပြီးဥပဒေဝိစာတဲ့ကိုဆက်တက်ခဲ့တယ်။တက္ကသိုလ်ကျောင်းသားတမကဒုဟုတ်ကထာဥက္ကဋ္ဌအစီအစဉ်ဖြစ်ခဲ့တယ်။ပမာနိုင်ငံလုံးဆိုင်ရာကျောင်းသားတမကဥက္ကဋ္ဌလေးဖြစ်ခ
င်ကတခင်အောင်ဆန်းဖြစ်လာ၏။တာကွေရ39မှာဒုဗမာအစီယုံအထွေထွေအတည်ပြုမှုတောင်းမှုကိုထမ်းဆောင်ခဲ့တယ်။ဒုတိယကမ္ဘာစစ်ဖြစ်လာတဲ့အခါမြန်မာလွတ်လပ်ရေးအတွက်စီစီလုံးလုံးဆောင်ရွက်နိုင်ဖို့ဗမာထွက်ရက်ကိုင်းဝင်ကအတည်ပြုမှုဖြစ်ခဲ့တယ်။လွတ်လပ်ရေးအတွက်လက်နက်ကိုင်တော်လှန်ရေးဆင်နွှဲဖို့ပေါ်ပေါက်ခဲ့တဲ့ပြည်သူ့ရေတော်ပုံပါတီမှလည်းပြည်ပဆက်သွယ်ရေးတာဝန်ကိုယူခဲ့တယ်။1940ပြည့်မတ်လအတွင်းမှာအိန္ဒိယနိုင်ငံရန်ကားမြို့မှာကျင်းပတဲ့အိန္ဒိယအမျိုးသားကွန်ကရစ်ညီလာခံကိုတက်ရောက်ခဲ့တယ်။အင်္ဂလိပ်အစိုးရကလည်းစစ်ကြင်သူတွေကိုဒရက်ကျန်းဖမ်းနေတယ်။ဟင်္ဒရာခရိုင်ရာဇဝတ်ဝန်ကလည်းတခင်အောင်ဆန်းကိုဖမ်းဝင်ရန်ထုတ်ခဲ့တယ်။ဒါကြောင့်နေကျက်အစိုးရရဲ့ဖမ်းဆီးမဲ့ဘေးကရှောင်ရင်းလွတ်လပ်ရေးအတွက်နိုင်ငံသားကိုညှိရှာဖို့တခင်အောင်ဆန်းနဲ့တခင်လှမြိုင်တို့အောက်ကလအတွင်းမှာတရုတ်နိုင်ငံကိုထွက်ခွာသွားခဲ့တယ်။တရုတ်ပြည်အမိုင်မျိုးကိုရောက်နေစဉ်မြန်မာနိုင်ငံကရဲဘော်တွေရဲ့ဆောင်ရွက်ပေးမှုနဲ့ဂျပန်အရာရှိဆူဆူကီနဲ့ဆက်သွယ်ရကဂျပန်နိုင်ငံကိုရောက်သွားတယ်။အဲဒီနောက်မြန်မာလူငယ်ရဲဘော်၃ချိတ်ကိုဂျပန်နိုင်ငံမှာစစ်ပညာသင်ဖို့အစီအစဉ်နိုင်ခဲ့တယ်။ရဲဘော်၃ချိတ်ဦးဆောင်ပြီးရိုရီးယားနိုင်ငံဘန်ကောက်မြို့မှာဗမာလွတ်လပ်ရေးတပ်မတော် BIA ကိုဖွဲ့စည်းနိုင်ခဲ့တယ်။အဲဒီချိန်ကစပြီးတခင်အောင်ဆန်းဟာဘူဒီဇာဖြစ်၎င်းဘူဂျောဆန်ဖြစ်၎င်းထင်ရှားတယ်။အိမ်နောက်ဂျပန်တပ်တွေနဲ့အတူမြန်မာနိုင်ငံတွင်းကိုဝင်ခဲ့တယ်။ဂျပန်တပ်မတော်ကမြန်မာနိုင်ငံကိုသိမ်းပြီးဗမာလွတ်လပ်ရေးတပ်မတော်ကိုဗမာကာကွယ်ရေးတပ်မတော် BDA လို့ပြင်ဆင်ဖွဲ့စည်းခဲ့တယ်။ဘူဂျောဆန်ဟာ BDA ရဲ့စစ်တင်နာပတိဖြစ်လာတယ်။1942စက်တင်ဘာလမှာဒေါခင်ကြီးနဲ့လက်ထပ်ခဲ့တယ်။မြန်မာနိုင်ငံကိုဂျပန်ကလွတ်လပ်ရေးပေးတဲ့အခါဘူဂျောဆန်ဟာစစ်ဝင်ကြီးနဲ့စစ်တင်နာပတိဖြစ်လာတယ်။ဒါပေမဲ့ဂျပန်ကပေးတဲ့လွတ်လပ်ရေးဟာအတုဖြစ်တဲ့အတွက်ကြောင့်ဗိုလ်ချုပ်အောင်ဆန်းဦးဆောင်ကဖာတာပါလာကိုဖွဲ့ပြီးဖက်စစ်တော်လှန်ရေးဆင်နွှဲခဲ့တယ်။ဂျပန်ဖက်စစ်တွေကိုပြန်တိုက်တယ်။အဲဒီနောက်ဖာတာပါလာကိုဖက်စစ်ဆန့်ကျင်ရေးပြည်သူလွတ်လပ်ရေးဖာစာပါလာလို့အတင်းအလင်းကြီးညာပြင်ဆင်ဖွဲ့စည်းခဲ့ပြီးတော့ဗိုလ်ချုပ်အောင်ဆန်းဥက္ကဋ္ဌဖြစ်လာတယ်။စစ်ပြီးတဲ့အခါကန်ဒီစာချုပ်ရဗမာတပ်မတော်ကိုပြန်လည်ဖွဲ့စည်းတော့ဗိုလ်ချုပ်အောင်ဆန်းကတပ်မတော်ကထွက်ပြီးနိုင်ငံရေးခေါင်းဆောင်အနေနဲ့ဖာစာပါလာကိုဦးဆောင်ခဲ့တယ်။ဒုတိယကမ္ဘာစစ်ပြီးမြန်မာနိုင်ငံဘီယင်ကန်ဆာရိုမန်စမစ်ကဘီယင်ကန်မှုဆောင်ကောင်စီမှရာထူးလက်ခံမှုကမ်းလှမ်းခဲ့ပေမဲ့ဗိုလ်ချုပ်အောင်ဆန်းလက်မခံခဲ့ဘူး။အဲဒီနောက်ထွေထွေသမီးကြီးပေါ်လာတယ်။ဘီယင်ကန်တဲ့ဆာဦးဘရိုက်ကဗိုလ်ချုပ်အောင်ဆန်းအလို့ကြောင့်အစိုးရဖွဲ့ဖို့ကမ်းလှမ်းနေ။ဗိုလ်ချုပ်အောင်ဆန်းကအဖွဲ့နဲ့တိုင်မီမီလက်ခံလိုက်တယ်။1946ခုစက်တင်ဘာလ28ရက်ကစပြီးဘီယင်ကန်ရဲ့မှုဆောင်ကောင်စီမှဗိုလ်ချုပ်အောင်ဆန်းဒုဥက္ကဋ္ဌဖြစ်လာ၏နောက်တော့ပြည်ရှာအစိုးရ၏ဖိတ်ကြားချက်အရလွတ်လပ်ရေးအတွက်ဆွေးနွေးဖို့ဗိုလ်ချုပ်အောင်ဆန်းဟာမြန်မာအဖွဲ့ကိုဦးဆောင်ပြီး1949ခုဇန်နဝါရီလအတွင်းမှာလန်ဒန်ကိုသွားရောက်ခဲ့တယ်ဆွေးနွေးပွဲမှာမြန်မာနိုင်ငံကိုတနည်းအတွင်းလွတ်လပ်ရေးပြီးရအောင်ဆန်းတလီသဘောတူစာချုပ်ကိုချုပ်ဆိုနိုင်ခဲ့တယ်ဒါပေမဲ့တောင်နှန်းဒေသကိုအင်္ဂလိပ်ကချန်နာလိုတဲ့အတွက်ကြောင့်ဗိုလ်ချုပ်အောင်ဆန်းကတောင်နှန်းဒေသပါလွတ်လပ်ရေးပြီးဖို့တလုံးတစီတဲ့တောင်းစုခဲ့တယ်။တိုင်းသာပေါင်းစုပါဝင်တဲ့ပင်လုံညီလာခံချီကျေးမနိုင်အောင်စီးနှုံးဆောင်ရွက်ခဲ့တယ်။အဲဒီလုပ်ငန်းဒီပြီးကလွတ်လပ်ရေးရဖို့တည်ကြတဲ့ကဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲကြမယ့်တိုင်းပြည်ပြိုလွတ်တော်လူမှုဆန္ဒခံယူပွဲကြီးကို1948ခုဧပြီလမှာအောင်မြင်စွာနဲ့ကျင်းပနိုင်ခဲ့တယ်။အဲဒီလိုလွတ်လပ်လာမယ့်မြန်မာနိုင်ငံအတွက်အခြေခံဥပဒေကိစ္စတွေဆက်လက်ဆောင်ရွက်ဆဲမှာလူမသားမတို့လက်ချက်ကြောင့်1948ခုဇွန်လ19ရက်မှာလှုပ်ကြံခံခဲ့ရတယ်။ဗိုလ်ချုပ်အောင်ဆန်းရဲ့ကြိုးပမ်းမှုကြောင့်1948ခုဇန်နဝါရီလ4ရက်နေ့မှာမြန်မာနိုင်ငံရဲ့လွတ်လပ်ရေးကိုကြေညာနိုင်ခဲ့တယ်။ပရိသတ်များရှင်ဒီကနေ့မှာကျမတို့ရဲ့သတင်းဆက်များ Channel လေးကနေတင်ဆက်ပေးခဲ့တာကတော့စာရေးဆရာကြည်နိုင်ရှိသားထားတဲ့မြန်မာသမိုင်းပုံမြင်ပုံရိပ်များဆိုတဲ့သမိုင်းအကြောင်းအရာလေးရဲ့ဇာတ်သိမ်းပိုင်းပြဖြစ်ပါရရှင်။ဒီနေ့ရဲ့အကြောင်းအရာလေးကိုအစားအနေအဆုံးအထိနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတို့ပဲတင်ရှိပါရယ်ဒီနေ့အကြောင်းအရာလေးတွေကိုတော့ကျမမိကတင်ဆက်ပေးခဲ့တာပဲဖြစ်ပါရယ်ရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးပဲတရားပြေရှင်မေကောင်းတဲ့ချိန်လေးကိုပိုင်ဆိုင်နေကြပါရှင်